အလုံးစုံမင်္ဂလာပါလို့သဖန်ယေရှုနာမ၌နှုတ်ဆက်ပါရယ်ဖျားသခင်ရဲ့ကျေးဇူးနဲ့ဂရုဏာတော်ကြောင့်ယနေ့သင်ခန်းစာများနှုတ်ကပတ်တော်များကျွန်တော်တို့ဆက်လက်လေ့လာရသွားရမှာဖြစ်တဲ့အတွက်ကြောင့်ဖျားသခင်ရဲ့နာမတော်ကိုချီးမွမ်းပါရယ်ဒီကနေ့ကတော့ကျွန်တော်တို့ရက်ကွက်လူထု၌အသင်းတော်ရဲ့အခမ်းကဏ္ဍဆိုတဲ့ဒီစာအုပ်လေးရဲ့သင်ခန်းစာဆနစ်ဖြစ်တဲ့နောက်ဆုံးအချိန်မြုပ်ပြသဒနာဆိုတဲ့ခေါင်းစဉ်ကိုကျွန်တော်လေ့လာသွားမှာဖြစ်ပါရယ်လေ့လာမှုမစတင်ခင်မှာကျွန်တော်တို့နဲ့အတူတန့်ရှင်းသောဝိညာဉ်တော်ကျွန်တော်တို့လမ်းပြဖွင့်ပေးဖို့ရန်အတွက်ခဏလေးဥညွတ်ပြဆုတောင်းကြပါစို့အသက်ရှင်၍သာသမီတို့ကိုအလွန်ချစ်တော်မူသောဖခင်ကိုရောရှင်သည်ပျောက်သောသူတို့ကိုရှာ၍ကယ်ဆင်းအပ်သောငါကြွလာသည်ဖြစ်၍ယနေ့လူနေထူထပ်သောမြို့ပြများ၌ကိုရောရှင်ဤပျောက်ဆုံးနေသောလူမြောက်များစွာရှိသည်ကိုသာသမီတို့ကိုရောကဲ့သို့မြင်တတ်ဖို့ရန်နဲ့ကျင်နာတတ်ဖို့ရန်မြုပ်ပြများကိုလစ်လျူမရှုဘဲထိုနေရာ၌ပျောက်သောသူများကိုရှာဖွေခြင်းအမှု၌သာသမီအရောက်စီတိုင်းပါဝင်နိုင်ဖို့ရန်နှုတ်ကပတ်တော်အားဖြင့်လေ့လာသောအခါခွန်အားကိုပေး၍ပျောက်ဆုံးဝိညာဉ်တို့ကိုရှာဖွေရန်အလို့ငါဝိညာဉ်စာငတ်မှုကိုပေးသနာတော်မူပါဝိညာဉ်တနာတခြင်းကိုလည်းပေးသနာတော်မူပါမိမိကိုယ်တိုင်ပျောက်ဆုံးနေသောမြို့ပြ၌ပျောက်ဆုံးနေသောသူဖြစ်နေပါက၎င်းပျောက်သည့်နေရာပျောက်သည့်အရာမှာကိုရောရှင်ရှာဖွေ၏သာသမီတို့ကိုဤအချိန်၌အားဖြင့်တွေ့တော်မူပါရှာဖွေတွေ့ရှိခြင်းအချိန်၌အခမ်းကဏ္ဍဖြစ်စေတော်မူပါသာသမီတို့နှင့်အတူပါရှိပါမည်အကြောင်းတန်ရှင်းသောဝိညာဉ်တော်ဖရာသည်အရောက်စီတိုင်းကိုနှုတ်ကပတ်တော်အားဖြင့်စကားပြောပါမည်အကြောင်းသခင်ယေရှု၏နာမတော်မြတ်နဲ့ဆုတောင်းပါရပါဘုရားအာမင်အားလုံးကိုထူးကျေးဇူးတင်ပါတယ်အဲ့လိုဆက်လက်ပြီးတော့ပြောပြခြင်းပါတယ်ဘုရားသခင်ပို့ဆောင်မှုကြောင့်ကျွန်တော်တို့တကွာသာပြီးဆုံးတော့မှာဖြစ်ပါတယ်ကျွန်တော်တို့လာမဲ့ကွာသာမှာကျွန်တော်တင်ခန်းစာအစ်ကိုတင်ရတော့မှာဖြစ်တယ်ဒီနေ့တင်ခန်းစာ7နှစ်နောက်ဒီနေ့ဆိုရင်ကျွန်တော်တင်ခန်းစာ73ပြီးရင်ကျွန်တော်တို့ရဲ့ကွာသာအစ်မှာနော်ကျွန်တော်ယောဘဝတ္ထုကိုဆက်လက်ပြီးတော့သင်ကြားมาဖြစ်ပါတယ်အမတန်မှစိတ်ဝင်စားစရာကောင်းတယ်ကျွန်တော်တို့ယခင်ကနားမလဲခဲ့မတိခဲ့မတွေ့ခဲ့ဘူးတဲ့နှုတ်ကပတ်တော်အားဖြင့်ဘုရားသခင်ကအတ္တအဆန်းကျွန်တော်တို့ကိုပြန်ပြီးတမျိုးတစ်ပုံစကားပြောมาဖြစ်တယ်ဘာပဲဖြစ်တခြားသင်ခန်းစာတွေမသွားခင်မှာကျွန်တော်ဒီသင်ခန်းစာထဲမှာကျွန်တော်သင်သွားတဲ့အရာကျွန်တော်တကယ်အသက်သာမှာ apply လုပ်ရလားကျွန်တော်တကယ်ပဲခံယူပြီးတော့ဒီနှုတ်ကပတ်တော်ရှိတဲ့အတိုင်းကျွန်တော်တို့အသက်ရှင်ရလားဆိုကိုကိုကိုပြန်ဆန်းစစ်ဖို့ဖြစ်ပါတယ်အရင်အရေးကြီးပါတယ်တကယ်လို့များကျွန်တော်တို့သင်ခန်းစာတွေမြောက်များဆိုတာပြီးသွားပေမဲ့လည်းမိမိရဲ့သက်သာမှာဘာမှထူးခြားမှုမရှိခဲ့ဘူးဆိုရင်မိမိတတမှာဖျားသခင်ပုံမူနီးစပ်ခြင်းပျောက်ဆုံးဝိညာဉ်ကိုရှာဖွေလိုခြင်းဆိုတဲ့အရာတွေတခုမှမပေါက်ပွားခဲ့ဘူးဆိုရင်ကျွန်တော်အချိန်သုံးပြခဲ့သမျှတော့အချိန်တွေဟာအလဟသဖြစ်နေပါတယ်တကယ်တမ်းကျတော့ဖျားသခင်ကအနုကပတ်တော်အပြင်ယခုအသင်ကိုခေါ်နေတာဖြစ်တယ်နှုတ်ကပတ်တော်ကိုကြားမယ်ဆိုရင်ကျွန်တော်စိတ်မခိုင်းပါစေဘဲနဲ့ဖျားသခင်စီပျော့ပြောင်းသွားဖို့ဖြစ်ပါတယ်ဘုရားသခင်အလိုရှိတဲ့အရာဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့Facebook ပေါ်နေတော့၎င်း online ပေါ်နေဒီ YouTube ပေါ်နေတော့၎င်းကျွန်တော်တို့ကိုအစဉ်အစိုက်ကြည့်ရှုပြီးတော့နှုတ်ကပတ်တော်ကိုဆင်ခြင်နေတဲ့ဓမ္မမိတ်ဆွေများအားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်သင်တို့ရဲ့ share ပေးခြင်း like ပေးခြင်းအားဖြင့်အခြားလူတွေအနေနဲ့ကြည့်ခြင်းဒါမှမဟုတ်နှုတ်ကပတ်တော်၌ဆင်ခြင်ချင်တဲ့အချိန်တွေဖြစ်စေတာလေတကြောင်ပါတို့ကျွန်တော်ကိုယ်တိုင်နဲ့ကျွန်တော်နဲ့ပါဝင်လို့ရှာကြတဲ့မိတ်ဆွေများကိုယ်တိုင်ကျွန်တော်တို့ခွန်အားကိုပုံမဖြစ်စေတဲ့ဆိုတာကျွန်တော်အနေနဲ့တင်တိနေတယ်ဆိုပေမဲ့ကျွန်တော်မပြောဘဲနဲ့မပြောခဲ့ဘဲနဲ့မနေချင်တဲ့အတွက်ကြောင့်ကျွန်တော်ပြောခဲ့ပြောမိတာပြောရတာဖြစ်ပါတယ်เนาะကျွန်တော်ဒီကနေ့ဒီသင်ခန်းစာအပြီးမှလည်းရဝေးသနာတည်င်းကိုကျွန်တော်ညီငယ်ဇွဲရရင်စီရနေကြားရမှာဖြစ်ပါတယ်ကျွန်တော်တို့သင်ခန်းစာဆက်သွားရအောင်အလွတ်ကျန်းချက်ကဘယ်မှာတွေ့ရလဲဆိုတော့ငါသည်တင်တို့ကိုတိမ်းသွားစေသောမြုပ်ကြီးလဲငိမ့်တချင်းရှိမည်အကြောင်းကိုပြုစု၍ထိုမြုပ်အဖို့အလိုငါသာဝရဘုရားမြတ်တာပို့ကြလောထိုမြုပ်ဤငိမ့်တချင်းအားဖြင့်တင်တို့ဒီလဲငိမ့်တချင်းရှိကြလိမ့်မည်ယေရမိအနာဂတိကျမ်းခန်းကြီး26အငယ်ခွန်မှာရေးထားတာဖြစ်ပါတယ်ယေရမိအခန်းကြီး26ကတော့ဘာအတွက်ရေးထားတယ်လဲဆိုတော့ယေရမိကဖန်စီချင်းခံရတဲ့ဣဒီလလူမျိုးတွေဗာပုလုံနိုင်ငံမှာနော်ဒါငါတို့နိုင်ငံမဟုတ်ဘူးဆိုပြီးတော့
တာသနာမလုပ်ဘဲဒါမှမဟုတ်ကောင်းကောင်းမွန်မွန်မနေဘဲနေမှာဆိုးလို့ရေးထားတဲ့အရာဖြစ်ပါတယ်ကျွန်တော်အနေနဲ့ပြန်ပြီးတော့ဒီကြမ်းချိအပေါ်ပိုင်းကိုနည်းနည်းဆင်ခြင်ပြီးတော့ကျွန်တော်ပြန်ဖတ်ပြချင်ပါတယ်ရေးမြင့်နာဂတိကြံခိုင်း29အငယ်၄ကနေဖတ်ပြပါမယ်ဤဒီလမျိုးဤဖျားသခင်ကောင်းခင်ဘုရင်ရှင်ထာဝရဖျားသည်ယေရုရှလင်မြို့မှဘာဘူးလုံမြို့တို့တင်းသွားစေတော်မူသောသူအပေါင်းတို့အားမိန့်တော်မူသည်ကအိမ်တို့ကိုဆောက်၍နေရာချကြလောအိမ်ဆောက်မယ်ဥယင်တို့ကိုစိုက်ပျိုး၍အစည်းကိုစားကြလောဥယင်စိုက်ပျိုးမယ်သင်တို့ဒီထိုးပြေ၌ခေါင်းပါခြင်းမရှိတိုးပွားများပြားမြေအကြောင်းမရနဲ့နေ၍သားသမီးကိုဖွားမြင်ကြလောသားသမီးတို့ကိုလည်းအချင်းချင်းတယောက်ကိုတယောက်ပေးစား၍တပန်သားသမီးကိုဖွားမြင်စေကြလောငါသည်သင်တို့ကိုတိမ်သွာစေသောမြုပ်ဒီလဲငိမ့်တချင်းရှိမြေအကြောင်းကိုပြုစု၍ထိုမြုပ်အဖို့အလိုငါထာဝရဘုရားအမြတ်တာပို့ကြလောထိုမြုပ်၏ငိမ့်တချင်းအားဖြင့်သင်တို့ဒီလဲငိမ့်တချင်းရှိကြလိမ့်မည်ဆိုပြီးတော့ထိုမြုပ်ဆိုတာဘာဘူးလုံးမြုပ်ကိုပြောနေခြင်းဖြစ်ပြီးတော့အဲ့ဒီမြုပ်မှာနေတဲ့ချိန်မှာเนาะအိမ်တွေကိုစောက်ပါစိုက်ပျိုးရေးတွေလုပ်ပါသားသမီးတွေကိုအိမ်ထောင်ဖြစ်အောင်ကြောက်လုပ်ပါသားသမီးတွေမွေးဖွားပါဆိုပြီးတော့အဲ့ဒီမြုပ်မှာနေတဲ့အချိန်ကန့်ခိုက်တန့်မှာဘာလုပ်ရမလဲဆိုတာကိုဖော်ပြနေခြင်းဖြစ်ပါတယ်တနည်းအားဖြင့်မြုပ်ပြမှာနေထိုင်တဲ့အခါမှာเนาะယေရုရှလင်မြို့မဟုတ်တိုင်အောင်ဂျွန်ခံရနေရမှာလဲဒီလိုပဲနေဖို့ညွှန်ထားဖြစ်တယ်ဝိညာဉ်ရေးရမှာကျွန်တော်တို့ကြည့်မယ်ဆိုကျွန်တော်တို့ဒီကဘာကြီးဟာကျွန်တော်ကျွန်ခံရမြုပ်တမြုပ်ဖြစ်ပါတယ်ကဘာယွာယွာတဲ့ယွာမြုပ်တမြုပ်တခုဖြစ်ပါတယ်ကျွန်တော်ဒီမြုပ်မှာနေတဲ့အချိန်မှာအိမ်ဆောက်ရမယ်လဲလို့ရမယ်အိမ်ထောင်ပြုရမယ်ဆိုတော့သားသမီးတွေမွေးဖွားပြီးတော့ကျွန်တော်ရဲ့မျိုးဆက်တွေထားရမယ်ဆိုတဲ့အရာကကျွန်တော်ဖရာသခင်ရဲ့အလိုတော်ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်လည်းပြောပြချင်တယ်အဲ့ဒီဂျာထဲမှာအဲ့ဒီလိုနေရင်းနဲ့အဲ့ဒီမြို့အတွက်ကျွန်တော်ဆုတောင်းပေးခြင်းအဲ့ဒီမြို့ဟာဖရာသခင်အလိုတော်နဲ့ညီဖို့အတွက်ကျွန်တော်လှုပ်ဆောင်ပေးခြင်းဒီအရာကဖရာသခင်အလိုဖြစ်တယ်ဆိုတော့ကျွန်တော်လည်းပြောပြချင်ပါတယ်ဒါရီကျန်ခန်းကြီး24အငယ်6မှာထာဝရဘုရားအထာဝရဧဝံဂေလိတရားကိုဟောသောကောင်းကင်တမန်ဆိုတဲ့စကားလုံးကျွန်တော်ဖော်ပြထားတယ်။အဲ့ဒီကောင်းကင်တမန်ကလူမျိုးလူအသီးသီးဘာသာစကားအသီးသီးတို့၌ပြောသောကောင်းကင်တမန်ဆိုတာကိုဖော်ပြထားတယ်။တနည်းအားဖြင့်ဘာသာစကားအသီးသီးလူမျိုးအသီးသီးတို့၌သွားရမယ်အရာဆိုတဲ့ညမှာမြောက်များစွာသောလူတွေကိုပြောနေခြင်းဖြစ်တယ်အဲ့ဒီမှာထာဝရဧဝံဂေလိဆိုတဲ့စကားလုံးအသုံးလုံး Everlasting Gospel ဆိုတဲ့စကားလုံးတမန်ကျမ်းစာတအုပ်လုံးထဲမှာအဲ့ဒီတနေရာမှာပဲတွေ့ရတာဖြစ်တယ်ထာဝရဧဝံဂေလိတရားကိုဘယ်မှာဟောရမလဲဆိုတော့ဘာသာစကားအမျိုးမျိုးနဲ့လူမျိုးမျိုးတို့စီမှာနိုင်ငံအမျိုးမျိုးတို့စီမှာသွားဟောရမယ်တိုင်းနိုင်ငံအမျိုးမျိုးတို့စီမှာသွားဟောရမယ်လူအမျိုးမျိုးတို့နေထိုင်ရာဒေသမှာဟောရမှာဖြစ်တယ်မဿဲခိုင်း24အငယ်4မှာလူမျိုးစကားစီမှာထိုဧဝံဂေလိရောက်ပြီးသောအခါမှာဘုရားသခင်နိုင်ငံတော်ဖြစ်လာမယ်လို့ရည်ထားတာဖြစ်တယ်အဲ့ဒီနှစ်ခုကျွန်တော်နိုင်ရှင်ကြည့်တဲ့အခါကျတော့ကောင်းကင်သမန်3ပါးသတင်းစကားဟာနော်ဒီမဿဲ24ထဲမှာနောက်ဆုံးသောကာလရဲ့နမိတ်လက္ခဏာတွေပြေဆုံးခြင်းတည်းမှာပေါ်ပြနေခြင်းဖြစ်တယ်။အဲ့ဒီအရာလေဒီကနေ့သင်မဲ့သင်ခန်းစာပဲဖြစ်ပါတယ်။ကျွန်တော်ဒီနေ့ဥပုသ္စာပြည့်ထဲမှာဗာရီးထားလဲဆို2000ခုနောက်ပိုင်းမှာမြို့ပြလူနေမှုတိုးတက်လာတယ်ဆိုတာတွေ့ရပါတယ်။1950ကနေ2030အထိစစ်တမ်းအရာကြည့်မယ်ဆိုရင်တို့ခတ်မှန်းချေလူနေထိုင်မှုတိုးတက်နှုန်းကိုတို့ကြီးလိုက်တဲ့အချိန်မှာမြုပ်ပြမှာနေထိုင်တဲ့လူတွေဟာ2000နောက်ပိုင်းမှာမြုပ်ပြမှာနေထိုင်မှုဟာတဖြည်းဖြည်းတိုးတက်လာတယ်ဆိုတာတွေ့ရပါတယ်1950မှာ946မီလီယံနော်မြုပ်ပြနေတဲ့လူတွေရှိတဲ့အချိန်မှာ2014မှာ3.9ဘီလီယံနော်မြုပ်ပြနေထိုင်မှုလူတွေရှိလာတယ်ဆိုတာတွေ့ရပါတယ်ဒီမျိုးပြလူနေထိုင်မှုဟာတကယ်တမ်းကျတော့ကျွန်တော်တို့အာရှနဲ့အာဖရိကကြောင့်ဒီယာခိုင်နှုန်းပဲရှိတာဖြစ်တယ်။တကယ်လို့သာ USA တို့ EU တို့ Latin America နဲ့ Caribbean တွေတွေမှာရှိတဲ့မျိုးပြနေထိုင်မှုစနစ်ကိုကြည့်တဲ့အခါကျတော့90ယာခိုင်နှုန်းကျော်ဟာ
လူတွေဟာမြုပ်ပြမှာပဲနေထိုင်နေဆိုတော့တွေ့ရပါတယ်ခုနကကျွန်တော်ပြောတဲ့အာရှနဲ့အာဖရိကမှာကျတော့40ရာခိုင်နှုန်းအောက်ဟာမြုပ်ပြမှာနေထိုင်တယ်ဒါပေမဲ့ဒီမြုပ်တွေမှာ40ရာခိုင်နှုန်းလို့သာပြောတာတကယ်ဥပမာဘန်ကောက်လိုမျိုးတိုကျိုလိုမျိုးဒီအာဒီစင်ကာပူလိုမျိုးဒေသတွေမှာကျင်းကျင်းလေးနဲ့လူမြောက်များစွာထူထပ်စွာနေထိုင်တယ်ဆိုတော့ကျွန်တော်တို့သိရမှာဖြစ်တယ်အဲ့ဒီအရာကိုကျွန်တော်တို့ဆင်ခြင်ရင်းနဲ့နောက်ထပ်တစ်ခုသိဖို့လိုတာက2030မှာကမ္ဘာလူဦးရေက 6.6 billion ရှိပါတယ်အဲ့ဒီအချိန်မှာခရစ်ယာန်တွေဟာ 2.2 billion ရှိပါတယ်ဆိုတော့ဒီကိန်းကနားဟာဆိုရင်လွန်ခဲ့တဲ့နှစ်ပေါင်းတရာလောက်ကနေပြန်ကြည့်မယ်ဆိုရင်ခရစ်ယာန်တွေဟာ၄ဆလောက်တိုးပွားနေတယ်ဆိုတာကျွန်တော်သိရပါတယ်ဝမ်းသာစရာလို့ထင်စရာပေါ့နော်တကယ်တမ်းကျတော့ကျွန်တော်တစ်ချိန်တည်းမှာပဲလူဦးရေကမ္ဘာလူနေထိုင်တဲ့လူဦးရေဟာအင်မတန်မှတိုးတက်လာတဲ့အတွက်ကြောင့်ကျွန်တော်တို့ဟာရာခိုင်နှုန်းအနေနဲ့ကြည့်မယ်ဆိုရင်နည်းနည်းလေးပဲဖြစ်ပါတယ်အစ္စလာမ်ဟာဆိုရင်တိရမ6ဘီလီယံရှိလာတယ်ဆိုတော့ကျွန်တော်သိဖို့လိုပါတယ်ပြီးတော့ဆိုရင်ဆရာကောင်းပြီးတော့အရန်တိုးတက်နေတော့ဘာသာမဲ့တွေဖြစ်ပါတယ်တိရမ1ဘီလီယံရှိပါတယ်အသင်းတော်မှာအသင်းသူအသင်းသားတွေယုံကြည်သူတွေတိုးပွားလာတယ်ဆိုတာတနည်းအားဖြင့်ကမ္ဘာလူဦးရေတိုးပွားမှုနဲ့ကြည့်မယ်ဆိုရင်တိုးပွားတယ်လို့ပြောလို့မရတဲ့အခြေအနေမှာရှိနေပါ2016ခုနှစ်မလမှာကောက်တဲ့စစ်တမ်းအရယနေ့ကမ္ဘာလူဦးရေ 7.4 billion ခုနှစ်တည်းမှာ 4 billion ရှိပြီဆိုတော့ကျွန်တော်လည်းသိစေချင်ပါတယ်ခုနကကျွန်တော်တို့ပြောတဲ့မြုပ်ပြနေထိုင်မှုနဲ့တောရွာနေထိုင်မှုကျေးလက်ဒေသမှာနေထိုင်မှုဟာ2050လောက်မှာမြုပ်ပြနေထိုင်မှုဟာ60ရာခိုင်နှုန်းလောက်ရှိလာမယ်ဆိုတာတွက်ထားလို့ရပါတယ်54ခုလောလောဆယ်ရာခိုင်နှုန်းက54ရာခိုင်နှုန်းဟာမြုပ်ပြမှာနေထိုင်နေဆိုတော့တွေ့ရပါတနည်းအားဖြင့်ပြောမယ်ဆိုရင်ဘာဖြစ်လို့ကျွန်တော်ဒီမြုပ်ပြမှာနေထိုင်မှုဟာတိုးပွားလာတဲ့အကြောင်းကျွန်တော်ပြောနေတယ်လဲဆိုရင်လူတွေဟာရွှေ့ပြောင်းလာပြီးတော့မြုပ်ထဲမှာရေကြီးရာမြင့်နှုတ်ရာမိမိလုပ်ငန်းရှာဖွေလို့တွေ့ရှိတဲ့နေရာလူတွေအကုန်လုံးကမြုပ်ပြကိုပဲလာပြီးပြောင်းလာနေတယ်ဒီတကြောင်မြုပ်ပြထဲမှာလူတွေစုပုံနေတယ်ဒီစုပုံမှုဟာရုတ်ရော့သွားမှာမဟုတ်ပဲねပိုပြီးတိုးလာမယ်ဆိုတော့ကျွန်တော်သိချင်းအပြင်မလုပ်ရမလဲဆိုတော့ဒီမြုပ်ပြတွေမှာကျွန်တော်သာသနာကိုဘယ်လိုလုပ်ရမလဲဆိုတော့เนาะသာသနာရဲ့မဟာဗျူဟာတွေကိုသိနိုင်ဖို့တော့အရင်အရေးကြီးတာဖြစ်ပါတယ်အဲဒီတကြောင်ကျွန်တော်တို့ Seventh Day Adventist Day အနေနဲ့ယခုလောလောဆယ်စစ်တမ်းတွေအရကျွန်တော်တို့ဟာမြုပ်ပြတွေမှာကျွန်တော်ယုံကြည်သူပေါ်များတာထက်ဆိုင်ရင်တောရွာကျေးလက်တွေမှာကျွန်တော်ယုံကြည်သူပိုပေါ်များတယ်ဆိုတာကျွန်တော်အနေနဲ့ပြောပြချင်တယ်အဲဒီတော့ကျွန်တော်တို့ Adventist အနေနဲ့မျောရင်းချင်းအသင်းသူအသင်းသားတွေအနေနဲ့ကျွန်တော်အသင်းတော်ရဲ့လှူရှားမှုတွေခံတာထဲမှာမြုပ်ကြီးပြကြီးမှာဘယ်လိုလုပ်ရမလဲဆိုတဲ့အရာကိုကျွန်တော်ဒီကနေ့သင်ခန်းစာအားဖြင့်ဘုရားသခင်တင့်ကိုလည်းစကားပြောမှာဖြစ်တယ်လို့တင့်အနေနဲ့ဒီအရာကိုချက်တွင်းပြီးတော့တဲ့ငါဒီသာသနာကိုဘယ်လိုလုပ်မလဲဆိုတာတွေးခေါ်လို့ရတာမရမှာဖြစ်ပါတယ်ဆိုတော့တင်းငင်ငွေနေမှာမြုပ်ပြကြီးများဤတဘာဝเนาะတဘောတဘာဝဆိုတော့ခေါင်းစဉ်ကျွန်တော်တော့มาဖြစ်တယ်ဆိုတော့မြုပ်ပြมาနေထိုင်ညကျွန်တော်ပြောနေပြီကျွန်တော်မြုပ်ပြมาနေထိုင်တဲ့လူအနေနဲ့တင်ဘေးအိမ်မှာအပါတ်မန့်မှာနေတယ်ဆိုရင်တင်ဘေးအိမ်ကလူဟာဘယ်သူလဲဆိုတော့တင်သိလားဘာလို့လုပ်လဲဆိုတော့တင်သိလားဘာလူမျိုးလဲဆိုတော့တင်သိသလားသူများသောအားဖြင့်ကျွန်တော်ဒါကိုမသိနိုင်ဘူးဖြစ်တယ်။လူနေမှုမြုပ်ပြလူနေမှုစနစ်ဟာအင်မတန်မှဟိုတိတ်တဲ့ချစ်လက်တဲ့အတွက်ကြောင့်เนาะတိတ်တဲ့များပြားတဲ့အတွက်ကြောင့်ဘေးအင်ကလူကိုတောင်မသိနိုင်တဲ့အခြေအနေကျွန်တော်တို့ရောက်ရှိနေတာဖြစ်တယ်။ယခင်ကကျွန်တော်ကြေးလက်မှနေတုန်းကတော့တရက်ကွက်လုံးကိုကျွန်တော်သိတယ်။တယောက်နဲ့တယောက်သိတယ်။အကုန်လုံးသိတယ်တွင်းသိအကုန်လုံး။ဒါပေမဲ့အခုကဘေးအင်ကလူတောင်မှနော်ဘေးအိမ်ကလူကဘယ်လိုအလုပ်မျိုးလုပ်နေတယ်လဲအိမ်ထဲမှာဘုံမဲလုပ်နေတာကျွန်တော်ပြောလို့မရအောင်ကျွန်တော်မြုပ်ပြနေထိုင်မှုစနစ်အမတန်မှရှုပ်ထွေးလာပြီးတော့များပြလာတာဖြစ်တယ်အဲ့ဒီအတွက်ဘေးအိမ်ကလူဟာနော်ကွဲပြားတဲ့ယဉ်ကျေးမှုတွေရှိနိုင်တယ်လို့လူမျိုးနွယ်ဆိုရလဲတခြားဖြစ်နိုင်တယ်လို့နိုင်ငံဟာလဲတခြားနိုင်ငံကလည်းကျွန်တော်စုပေါင်းပြီးနေထိုင်နေခြင်းဖြစ်တယ်ဒီခက်ဒီခါအဲ့လိုဖြစ်နေတယ်ဆိုတော့ကျွန်တော်ပြောပြချင်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီအရာနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်လက်ဆွေးနွေးသွားဖို့ရန်အတွက်ရှင်မကုခရစ်ဝင်ခန်းကြီး16အငယ်15ကိုဖတ်ပြချင်ပါတယ်သင်တို့ဒီလောကီနိုင်ငံအရရနိုင်ရှိသမျှတို့၌တွား၍ဝေနေယသတ္တဝါပေါင်းတို့ကဧဝံဂေလိတရားကိုဟောကြလောလောကီနိုင်ငံကိုတွားပြီးတော့ဝေနေယသတ္တဝါပေါင်းတို့ကိုလောဧဝံဂေလိဟောဖို့အတွက်ဘာဖြစ်လို့ဘုရားသခင်ကကျွန်တော်တို့ကိုအရေးတကြီးပြောရသလဲ
เนาะสรุปမြုပ်ပြသာသနာဘာဖြစ်လို့အရေးကြီးတယ်လဲဆိုတော့ကျွန်တော်တို့သွားပြီးတော့သာသနာပြုဖို့အတွက်အရန်အရေးကြီးတာဖြစ်တယ်။ဘာဖြစ်လို့လဲတနည်းအားဖြင့်လူနေထူထပ်တဲ့အတွက်ကြောင့်ဖြစ်တယ်။ခုနကျွန်တော်တို့ပြောခဲ့ပြီးသားလို့ပဲစုတောင်းခဲ့တယ်လို့ပဲဘုရားသခင်ဟာလူကိုလာရှာတာဖြစ်တယ်။လူကိုလာရှာတဲ့အတွက်ကြောင့်လူများတဲ့နေရာဖြစ်တဲ့မြုပ်ပြဟာဘုရားသခင်ရဲ့နှလုံးသားရှိတဲ့နေရာတနည်းအားလို့ပဲကျွန်တော်ပြောမယ်ဆိုရင်မာလို့မမာဘူး။ဘာဖြစ်လို့လဲဘုရားသခင်ကလူတွေပြစ်သားတွေကိုချစ်တာဖြစ်တယ်။အဲဒါကြောင့်ကျွန်တော်တို့ဧဝံဂေလိတရားဟာလည်းကျွန်တော်အဲ့လိုအပြစ်သားတွေပေါ်များတဲ့လို့တတ်မှတ်ထားတဲ့မြုပ်ကြီးတွေမှာကျွန်တော်တို့လူရမှာဖြစ်ပါတယ်။အဲ့ဒါသခင်ယေရှုရဲ့အလိုတော်ဖြစ်ပါတယ်။အဲ့ဒါကြောင့်ဒီနေရာမှာမြုပ်ပြတွေမှာရှိတဲ့လူတွေနေနဲ့ဘာတွေကောင်းတယ်လဲဆိုတော့ခုနကျွန်တော်တို့ကွဲပြားတဲ့မြင်ကျေးမှုတွေနိုင်ငံတွေနဲ့နောက်ခံတွေဘာသာတွေအများကြီးရှိပေမဲ့လို့အဲ့လိုမျိုးပြတွေမှာဆိုရင်လူတွေကအတိတ်သောဘာသာသူတို့တခါမှမကြဘူးရမရင်းနှီးဘူးရဘာသာတခုကိုမြေးဆန်းပြီးတော့လေ့လာဖို့အတွက်သူတို့အမြဲတမ်းတကားဖွင့်ထားတယ်ဆိုတာလေ့လာမှုအရာသိရတယ်အဲ့ဒါကြောင့်ကျွန်တော်တို့ဥပမာမြန်မာနိုင်ငံကနေထိုင်းနိုင်ငံမလေးရှားနိုင်ငံတခြားအမေရိကန်နိုင်ငံရောက်ရှိလာတဲ့မြန်မာဗုဒ္ဓဘာသာတွေယနေ့ယုံကြည်သူဖြစ်သွားတဲ့လူတွေမြောက်များစွာပြန်စဉ်းစားကြည့်လိုက်တကယ်လို့သာသူတို့ဟာသူတို့ရှိနေတဲ့ဌာနေသူတို့ရဲ့မြန်မာနိုင်ငံရဲ့နေရာမှာရှိခဲ့မယ်ဆိုရင်ဒီကနေ့သူတို့ကြားရတဲ့နှုတ်ကပတ်တော်သူတို့လက်ခံပါမလားလက်ခံချင်မှလက်ခံမှာကျွန်တော်အနေနဲ့တော့လက်ခံနိုင်မှာမဟုတ်ဘူးလို့ကျွန်တော်ထင်ပါတယ်ဆိုတော့ကျွန်တော်မြုပ်ပြမှာတောမှန်နေတဲ့ခါကျကိုယ့်ရကိုယ့်ယူရမှာဆိုတဲ့ခါကျဟိုလူနဲ့ဒီလူနဲ့အကုန်လုံးတည်တဲ့ခါကျဒီလူတွေကသူတို့ငါတို့ဟာဗုဒ္ဓဘာသာဖြစ်ကိုဖြစ်ရမယ်ဆိုတဲ့ခံယူချက်မျိုးသူတို့မှာရှိထားတယ်အဲ့ဒီအရာကိုကျွန်တော်တရားရောက်ကသာသနာလာပြုပြီမဲ့ဘေးအိမ်ကလူကသူ့ကိုပြောမှနဲ့မိဘကသူ့ကိုပြောမှနဲ့တငယ်ချင်းကပြောမှနဲ့အားလုံးရဲ့ဖိအားကြောင့်သူ့အနေနဲ့ဒီအရာနောက်ထပ်အတစ်တစ်ခုကိုလေ့လာဖို့အတွက်နှောင့်နှေးစေခဲ့ပါဒါပေမဲ့မြုပ်ပြလို့နေရရောက်တဲ့ခါကျဘေးအိမ်ကလူလည်းမရှိဘူးဟိုသူ့ကိုဖိအားပေးမဲ့လူလည်းမရှိဘူးတငယ်ချင်းတွေလည်းမရှိတဲ့အတွက်ကြောင့်သူ့အနေနဲ့လွတ်လွတ်လပ်လပ်နဲ့နှုတ်ကပတ်တော်ဒါမှမဟုတ်ရင်တခြားအရာတစ်ခုခုသူလေ့လာခွင့်ရသွားတာဖြစ်တယ်အဲ့လိုလေ့လာခွင့်ရတဲ့အတွက်ကြောင့်သူတို့ပြောင်းလဲလာနိုင်တာဖြစ်တယ်အဲ့ဒါကြောင့်မြုပ်ပြအแทမှာပျောက်ဆုံးနေတဲ့မယုံကြည်သူအထူးသဖြင့်ဗုဒ္ဓဘာသာဝင်ကျွန်တော်မြန်မာနိုင်ငံလူမျိုးတွေမြန်မာနိုင်ငံမှာအနေနဲ့ဆိုရင်ဗုဒ္ဓဘာသာတွေအများကြီးရှိပါတယ်ဒီဗုဒ္ဓဘာသာတွေကဒီလိုမျိုးပြတ်တဲ့ရောက်လာတဲ့အခါမှာသူတို့ဟာခက်ခဲတဲ့အချိန်ပြဿနာကြုံတဲ့အချိန်ဒီလိုချိန်တွေမှာသူတို့အနေနဲ့နှုတ်ကပတ်တော်သူတို့အတွက်လမ်းဖွင့်ပေးသူတို့ကိုကယ်တင်ပေးနိုင်တဲ့အရာလူလူလာလာရှိတယ်ဆိုတာကျွန်တော်အနေနဲ့ပြောပြချင်ပါတယ်နောက်တစ်ခုကတော့တမန်တော်ဝုဒ္ဓအခန်းကြီး78အငယ်1ကနေ78ကျွန်တော်အနေချင်းဖတ်တော့မှာဖြစ်ပါတယ်ထို့နောက်ပေါ်လူဒီအာသင်မြို့မှထွက်သွား၍ကောရိန်သူမြို့သို့ရောက်လေ၏ထိုအခါယူဒလူအပေါင်းတို့သည်ယောမမြို့မှထွက်သွားရမည်အကြောင်းကလောဒီမင်းအမိန်ရှိသည်ဖြစ်၍ပုံတို့ပြည်သားအာကုလအမည်ရှိသောယူဒလူတယောက်သည်ဣတလိပြည်မှလာ၍မိမိမယပိကိလနှင့်တကားမကြာမမြင့်မီရောက်လာသည်ကိုပေါ်လူတွေ့လင်သူတို့စီတို့ဝင်၍အလုတ်ချင်းတူသောကြောင့်သူတို့နဲ့နေ၍အလုတ်လုတ်လေထိုသူတို့သည်တဲရှင်ကိုချုပ်တတ်သောအချုပ်သမားဖြစ်ကြ၏ပေါ်လူသည်လည်းဥပုံနှင့်မပြတ်တရားစရက်၌ဆွေးနွေးဟောပြော၍ယူဒလူနှင့်ဟေလသလူတို့ကိုဖျားယောင်းသွေးဆောင်လေ၏တီလာနှင့်တိမောသေးတို့သည်မာကေဒေါနီပြည်မှရောက်လာသောအခါပေါ်လူသည်သူတို့နှင့်တကွာတရားဟောခြင်းအမှုကိုတား၍ဆောင်ရွက်၍ယေရှုခရစ်အကြောင်းကိုယူဒလူတို့အားကြိုးစား၍သက်သေခံလေ၏ယူဒလူတို့သည်ငင်းခုန်ဆဲရေးခြင်းကိုပြုတည်ရှိသောပေါ်လူသည်မိမိအဝတ်ကိုခါလိုက်လျက်တင်းတို့၏အသွေးသည်တင်းတို့၏ခေါင်းပေါ်၌တည်လေ၏ဒီစေငါမူကားကင်းလို့၏ယခုမှစ၏တဘာမျိုးသားတို့စီတို့တွားမိဟုဆိုပြီးလင်းတို့အယတ်မှထွက်၍ဘုရားသခင်ကိုကိုးကွယ်သောယုတ်တုအမိရှိသောသူ၏အိမ်တို့သွား၏ထိုအိမ်သည်တရားစရက်နှင့်ဆက်လျက်ရှိသည်ဂရိပုအမိရှိသောတရားစရက်မူသည်မိမိအိမ်သူအိမ်သားပေါင်းတို့နှင့်တကွဖျားသခင်ကိုယုံကြည်၏ကောရိန္သုပြည်သားများကိုလည်းယုံကြည်၍ကောရိန္သုပြည်သားအများတို့သည်လည်းယုံကြည်၍ဗတ်သိက်ဆံကိုခံကြ၏ညအခါဖျားသခင်သည်ပေါလုအားပြရဲယူပါယုံကိုပြ၍သင်သည်မကြောက်နှင့်တိတ်ဆိတ်စွာမနေနဲ့ဟောပြောလို့ငါသည်တင်းနဲ့အတူရှိ၏တင့်ကိုညင်းဆဲခြင်းငါဘယ်သူများအနိုင်ထက်မပြုရဤမြုပ်၌ငါ၏လူအများရှိကြသည်ဟုမိန့်တော်မူ၏ပေါ်လူဒီထိုမြုပ်သူမြုပ်သားတို့အားဘုရားသခင်တို့ကပတ်တရားတော်ကိုဟောပြောတွင်တွင်၍တနစ်နဲ့6လပတ်လုံးနေလေ၏ဒီနေ့မှာတနစ်နဲ့6လပတ်လုံး
မြုပ်ထဲမှာဒီကောရင်သူမြုပ်မှာနေခဲ့တယ်ဆိုတာကျွန်တော်သိရတယ်။ကောရင်သူမြုပ်ကိုရောက်ပြီးတော့အာကောရင်သူမြုပ်သူမြုပ်သားတွေကလည်းယုံကြည်ပြီးတော့ဗတ်သိက်ဆံကိုခံယူတယ်လို့ပြောရပါ။ဒီနေရာမှာရှင်ပေါ်လူရဲ့နီလန်လေးကိုကျွန်တော်သိဖို့အရန်ရေးကြည့်ပါရစေ။ကောရင်သူမြုပ်ဆိုတာကအဲ့ဒီခဲအဲ့ဒီခါတုန်းကနိုင်ငံရေးမြုပ်တော်ဖြစ်ပြီးတော့အခါတရပြည်ရဲ့မြုပ်တော်ဖြစ်ပါတယ်။အဲ့ဒီကြောင့်အာအဲ့ဒီနေရာမှာအာပိုလိုနတ်ဘိမ္မာန်တော်တွေရှိတယ်ပြီးတော့ဖယမတွေရှိတဲ့နေရာဖြစ်တယ် BC 5 century เนาะ5ရာစုအစပိုင်းမှာအစပိုင်းကနေစပြီးတော့သူတို့အဆိုတစ်ခုရှိတယ် to act like Corinth Corinth သူမြုပ်သားကဲလို့နေထိုင်ကြပါဆိုတဲ့အာစကပုံလိုလိုတစ်ခုသူတို့မှာရှိတယ်အဲ့ဒီအရာကဟိုသူတို့ရဲ့မကောင်းတဲ့အကျင့်စရာအထူးသဖြင့်သူတို့ရဲ့မေထုံအမှုကိုပြုခြင်း၌ကောရင်သူမြို့ကိုအတူယူဖို့ကောရင်သူမြို့သူမြို့သားများကဲလို့ပြုလို့ဖို့အတွက်ဆိုပြီးတော့မကောင်းတဲ့အရာရဲ့အဘဟုကဲလို့ရှိနေတဲ့မြို့တစ်မြို့ဖြစ်ပါတယ်အဲ့ဒီမြို့မှာရှင်ပေါလုကတရားဟောတဲ့အချိန်မှာသူသုံးသွားတဲ့အရာတွေကျွန်တော်ကြည့်မယ်ဆိုရင်နံပါတ်1ယုံကြည်သူတွေအိမ်ကိုသွားပြီးတော့သူတရားဟောတယ်ဆိုတော့သိရတယ်အဲ့ယုံကြည်သူတရားကိုတွေးလိုက်တာနဲ့အဲ့ဒီလူတရားစီမှာသွားပြီးတော့အဲ့ဒီလူနဲ့နေပြီးတော့အဲ့ဒီလူရဲ့အိမ်ကိုအသုံးပြုပြီးတော့တရားနှုတ်ကပတ်တော်ဝေငှတာဖြစ်တယ်ဒီနေရာမှာကျွန်တော်တို့မြို့ပြတွေကိုလုပ်မယ်ဆိုရင်မြို့ပြတွေကိုသာသနာဝင်မယ်ဆိုရင်ယုံကြည်သူမိသားစုရှိတဲ့အိမ်တအိမ်ကနေကျွန်တော်တို့စတင်လုပ်ရတာဖြစ်တယ်အဲ့ဒီအိမ်ကအဲ့ဒီလူတွေကသူတို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့တခြားလူတွေပေါ်မှာလွမ်းမိုးခြင်းသူတို့ကိုခေါ်ဖိတ်ခြင်းအားဖြင့်ကျွန်တော်ဧဝံဂေလိတရားကိုမြုပ်ပြတွေမှာစပြီးတော့လုတ်နိုင်လုတ်ကင်နိုင်တာဖြစ်မြုပ်ပြနေထိုင်နေဆိုတော့အကုန်လုံးကတရက်ွက်ထဲမှာနေကြတာမဟုတ်ဘဲနေရာအသီးသီးမှာနေကြတယ်ရှိတဲ့နေရာအသီးသီးမှာရှိတဲ့ယုံကြည်သူတွေနဲ့မိမိရဲ့ပတ်ဝန်းကျင်မှာရှိတဲ့ဥပမာမြန်မာဆိုရင်မြန်မာလူမျိုးတွေဆိုရင်ကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့တခြားမြန်မာလူမျိုးတွေကိုကျွန်တော်ရင်းနှီးအောင်လုပ်ထားပြီးတော့ကျွန်တော်တို့အိမ်မှာဖျားရှိခိုးပြီးခေါ်ပြီးတော့သူတို့ကိုဖိတ်ကြားခြင်းအားဖြင့်ကျွန်တော်တို့ဒီလိုသာသနာမျိုးလုပ်နိုင်တယ်ဆိုတာသိရတယ်ပြီးတော့ဒီနေရာမှာသူရဲ့ယုံကြည်သူအစ်စ်တွေကိုတင်တန်းပေးတယ်ဆိုတော့ကျွန်တော်သိရတယ်တင်တန်းပေးတယ်ဆိုတော့ရှင်ပေါလုအနေနဲ့သူဒီမြို့ကိုထားခဲ့ပြီဆိုရင်သူနဲ့စိတ်ချလက်ချထားခဲ့လို့ရအောင်အဲ့ဒီမှာသူတင်တန်းပေးခဲ့တယ်တော့နောက်ထပ်ဆင့်ပွားလို့ရအောင်ဆိုပြီးတော့တင်တန်းပေးထားတာဖြစ်တယ်ကျွန်တော်တို့ခါလေးကြံဒီတင်တန်းပေးခြင်းကိုလင်ဟင်းတတ်ပါတယ်ယုံကြည်သူတွေအနေနဲ့လည်းငါဟာနောက်တစ်ခါဆိုရင်ဒီဆရာတွေမရှိဘူးဆိုရင်ငါသူတို့ကိုတင်တန်းပေးနိုင်အောင်လေ့ကျင့်မယ်ဆိုတာမျိုးမရှိဘဲနဲ့တော်လကောင်ဆရာတွေဖက်ကနေလဲငါမရှိရင်သူတို့တွေတင်တန်းပေးလို့ရအောင်ဆိုတော့ခံယူချက်မျိုးမရှိဘဲနဲ့ဒီတိုင်းပဲကိုရှိတဲ့ချိန်မှာတင်ပေးကိုမရှိတဲ့ချိန်မှာဘာမှအရေးမရဖတ်မယ်ဒီတိုင်းပဲပြစ်ထားတဲ့ပုံစံမျိုးကျွန်တော်လုပ်တတ်ပါတယ်ဒါပေမဲ့ရှင်ပေါ်လူကမြုပ်ပြသာသနာကိုလုပ်တဲ့အချိန်မှာယုံကြည်သူအိမ်ကနေစတင်တယ်လို့အဲ့ဒီမှာရှိတဲ့ယုံကြည်သူအစ်စ်တွေကိုနောက်ထပ်တစ်ခါပြန်သွန်သင်ပေးလို့ရတဲ့အချိန်တွေရောက်အောင်သူတင်တန်းပေးခဲ့တယ်ဆိုတော့သိရပါတယ်တနစ်နဲ့6လနေထိုင်ခဲ့တယ်ဆိုတော့ကာလဟာเนาะအဲ့ဒီမှာကောင်းကောင်းကိုတင်တန်းပေးခဲ့တယ်ဆိုတော့သိရတယ်အဲ့ဒီမှာနောက်ထပ်တစ်ယောက်ကအာကုလနဲ့ပြက်ကီလเนาะသူတို့ဇနီးမောင်နှံနဲ့တွေ့ခဲ့တယ်ဒီနေရာမှာရှင်ပေါလုမှာအချက်3ချက်ရှိတယ်နံပါတ်1အနေနဲ့သူရဲ့ယုံကြည်ခြင်းသူတဲ့ယူဒလူเนาะအရင်တော့ကသူယုံကြည်ခြင်းဒီအာမယုံကြည်သူတွေမဟုတ်ဘူးပေါ့တနည်းအားဖြင့်ဆိုတော့မယုံကြည်သူမဟုတ်တဲ့လူတွေကိုသူကချင်းကတ်တာတွေ့ရတယ်ပြီးတော့နံပါတ်1အနေနဲ့နိုင်ငံတူသူကယောမနိုင်ငံသားဖြစ်တယ်အဲဒါကြောင့်ယောမနိုင်ငံသားတွေနိုင်ငံသူတွေကိုသူနိုင်ငံသူတွေကိုအကြောင်းပြုပြီးတော့သူတို့ကိုယောမလူယောမနိုင်ငံသားတွေသူတရားဟောတာဖြစ်ပြီးတော့နံပါတ်3အနေနဲ့လုပ်ငန်းသူတွေဖြစ်တဲ့လူတွေကိုသူနိုင်အရအောင်သွေးဆောင်တာဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီပစ်ကီလာတို့ဒီဟာကူလာနဲ့ပစ်ကီလာဇနီးမောင်နှံကိုသူနိုင်အောင်ပြုလုပ်ခဲ့တယ်အဲ့ဒီအချင်းရောက်ကြည့်အချင်းအားဖြင့်ကျွန်တော်တို့လုပ်ငန်းသူသလားနိုင်ငံသူသလားအာယုံကြည်ခြင်းသူတလားပြောချင်တာအသက်ရှင်တဲ့ဖရာကိုးကွယ်တဲ့လူမှန်တလားเนาะခံယူချက်ဒီ doctrine ပိုင်းလွဲရင်လွဲသားမယုံကြည်ခြင်းသူတဲ့လူဖြစ်တလားဒီအချက်ကိုသူဒီ၃ချက်ကိုရှင်ပေါ်လူအမိအယာကင်ပြီးတော့ဒီအချက်အားဖြင့်ဒီမြို့ပြသာသနာကိုဆက်လုပ်ခဲ့တယ်ဆိုတော့သိရတယ်တမန်တော်ဝုဒ္ဓအခန်းကြီး၁၈ငယ်၂၄ကနေ၂၈ကိုကျွန်တော်ကြည့်မယ်ဆိုရင်အာပေါ်လူအမိရှိတော့အာလဇေဒီမြုပ်သားယူဒလူတယောက်ဒီအေဖက်မြို့တို့ရောက်လာ၏အေဖက်ကိုရောက်လာတာဖြစ်တယ်ထို့သူဒီနှုတ်သက်တဲ့နှင့်ပြည့်စုံ၍ကျမ်းစာ၌အာကြီးသောသူဖြစ်တယ်သူကစကားနှုတ်ကပတ်တော်ဝေငါတာကောင်းတယ်ပ
ပြီးတော့သူကျန်းစာမှာအာကြီးတော့သူဖြစ်တယ်။သခင်ဖျားဘာသာ၌လေ့ကျင့်၍စိတ်အာကြီးသဖြင့်ဖျားသခင်အကြောင်းများကိုစိတ်စိတ်ဟောပြော၍ဆုံးမဩဝါဒပေး။သို့တော်လည်းယောဟန်ဤဗတ္တိဇံကိုသာတည်၏တဲ့နော်။ဒီနေရာမှာသူရဲ့အားနည်းချက်တစ်ခုရှိတာကဘာလဲဆိုတော့သူဟာခရစ်တော်ရဲ့ဗတ္တိဇံကိုမတည်ဘဲနဲ့ယောဟန်ရဲ့ဗတ္တိဇံကိုသာတည်တယ်။တနည်းဖြင့်ခရစ်တော်ကိုလက်မခံသေးတဲ့ယုံကြည်သူတစ်ယောက်ဖြစ်နေတယ်ဆိုတာသိရပါတယ်။ထိုသူဒီတရားစရ၌ရဲရင်စွာဟောပြောစာပြုသည်ဖြင့်အာကုလနှင့်ပြကီလာတို့ဒီသူဤစကားကိုကြားသောအခါသူကိုယူ၍ဖျားသခင်ဤဘာသာတရားကိုတာ၍တေချစွာသင်ကြားကြ၏ထိုသူဒီအခါယပြည်တို့တွားချင်းငါအလိုရှိသည်ဖြစ်တပီတော်ချင်းတို့ဒီသူကိုလက်ခံမြေချောင်းညေကိုတို့ဒီမာစာကိုပေးလိုက်ကြ၏သူဒီရောက်လာရင်ဂျေဇုတော်အဖင်ယုံကြည်သောသူတို့ကိုအလွန်ထောက်မလေ၏ယေရှုသည်ခရစ်တော်ဖြစ်တော်မူကြောင်းကိုကျမ်းစာအဖင်တင်ရှာစွာပြ၍လူအပေါင်းတို့ရှေ့မှယူရလူတို့ဤစကားကိုကြီးကျယ်စွာပေဖြစ်လေဤနော်ဆိုတော့ဒီနေရာမှာဒီအာပေါလုဆိုတဲ့ပုဂ္ဂိုလ်သူမပြောင်းလဲခင်မှာအင်မတန်မှအကျိုးစားတဲ့လူဖြစ်တယ်ဒါပေမဲ့သူရဲ့တရှိတဲ့နှုတ်ကပတ်တော်မဆုံးလင်ခဲ့ပါဘူးနှုတ်ကပတ်တော်မဆုံးလင်ခဲ့သူကအေးဖက်မြုပ်မှာအလုလုတယ်ဆိုတော့ကျွန်တော်သိရတယ်အဲ့ဒီနေရာမှာခုနအာကုလနဲ့ပြက်ကီလနဲ့တွားတွေ့တဲ့ခါကျသူတို့နေရောက်ကသူ့ကိုအမှန်ကိုတင်ပေးလိုက်တဲ့အချိန်မှာကောင်းမှမနေပဲနဲ့အမှန်ကိုတီးတဲ့အချိန်မှာတီးတဲ့ပမာဏကိုဆက်ပြီးလက်ခံခဲ့တယ်ဆိုတာတွေ့ရပါဒီကနေ့ယုံကြည်သူတို့အမိခါနဲ့ကျွန်တော်ယုံကြည်သူမျိုးများစွာနှုတ်ကပတ်တော်ထဲမှာဒီလိုဒီလိုဆိုပြီးထောက်ပြမယ်ဆိုရင်မတမတ်ကောင်းမာတဲ့လူတွေရှိပါတယ်ကျွန်တော်တို့ရဲ့အသင်းတော်ဆွဲစိတ်ကြောင့်ဖြစ်ပါတယ်တချို့ကတော့ကျွန်တော်ဟာနော် strong baptist ကျွန်တော်က strongRoman Catholic ကျွန်တော်ဟာ strong Seventh-day Adventist ဆာသဖြင့်ကျွန်တော်တို့ကိုကိုကိုအဲ့ဒီ strong ဆိုတဲ့စကားလုံးနဲ့ကိုကိုကိုအသင်းတော်ပေါ်မှာယက်တည်တော့အရန်ကျေနပ်တဲ့လူတွေမျိုးအများဆိုရှိပါတယ်ကျွန်တော်အနေနဲ့အသင်းတော်ဆွဲပြီးတော့ strong မဖြစ်စေချင်ပါဘူးကျွန်တော် strong ဖြစ်စေချင်တယ် no cup တော်ပေါ်မှာ strong ဖြစ်စေချင်ပါတယ်အဲ့ဒီတကြောင် no cup တော်ကတင့်ကိုဘာပြောတယ်လဲဆိုတော့တင်သိပြီဆိုရင်တင်သိတဲ့အရာပေါ်မှာယက်တည်ရဲချင်းဟာတကယ် strong believer နော်တကယ်ခိုင်မာသောယုံကြည်သူတူဖြစ်လာမှာဖြစ်တယ်အဲ့လိုဖြစ်ဖို့အတွက်အသင်းတော်ထက်နှုတ်ကပတ်တော်ကိုပုံပြီးကိုးစားတင်ပါအဲ့လိုကျွန်တော်အနေနဲ့အားပေးတိုက်တွန်းခြင်းပါအဲ့ဒီနေရာမှာအာပေါလုဟာပြောင်းလဲသွားတယ်ငါထက်ဒီလူတွေကမတော်ပါဘူးဆိုတဲ့အခံယူချက်မျိုးဒီလူတွေထက်ငါတိပါတယ်ဆိုတဲ့ခံယူချက်မျိုးထက်တီးတဲ့အရာကိုမှန်တဲ့အရာချက်ချင်းလိုက်နာတတ်တဲ့သဘောသူ့မှာရှိတယ်ဆိုတော့သိရတယ်အဲ့ဒီတော့ present truth လို့ခေါ်တဲ့ယနေ့အတွက်အမှန်တရားကိုအာပေါလုကအချက်ချင်းလက်ခံခဲ့တယ်ဆိုတာသိရပါတယ်အဲ့လိုလက်ခံတဲ့အတိုင်းသားအားဖြင့်သူဟာဆက်လက်ပြီးတော့သာသနာဆက်ပြုတ်ခဲ့တယ်အဲ့ဒီအရာကိုသူလက်ခံတဲ့အတိုင်းအသက်ရှင်ခဲ့တယ်ဆိုတာသိရပါတယ်ကျွန်တော်တို့လူကာအခန်းကြီး30အငယ်1ကိုကျွန်တော်ဖတ်မယ်ဆိုရင်သခင်ယေရှုကလူအယောက်90ကိုသူတွားအံ့တော်မြုပ်ကိုဆေလွတ်ပြီးတော့ဆိုပြီးတော့ရေးထားပါတယ်ခရစ်တော်ရဲ့နိဗ္ဗာန်ဟာတခုကတော့သူတွားမဲ့မြုပ်ကိုနော်သူရှေ့မှာရှေ့ပြေးအနေနဲ့နှစ်ယောက်တွဲနှစ်ယောက်တွဲအယောက်ခုနှစ်ကြိတ်အယောက်90ကိုဈေးလွတ်ခဲ့တယ်ဆိုတော့တွေ့ဒါခရစ်တော်ရဲ့နိဗ္ဗာန်ဟာတခုဖြစ်ပါတယ်ကျွန်တော်တို့မြို့ပြသာသနာလုပ်ရမယ်ဆိုရင်ကျွန်တော်တို့မြို့ပြသာသနာတခါတည်းပဲငွေကြေးကုန်ကြပြီးတော့တနည်းအားမှာ evangelist လုပ်ပြီးတော့တခါမှဘယ်သူမှရှေ့ပြေးမရှိပဲကျွန်တော်လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့လုပ်တော့အရာကအချင်းကြီးဖြစ်နိုင်ပါတယ်အဲဒါကြောင့်ခရစ်တော်ကဲ့သို့တော့ကျွန်တော်တို့ရှေ့ပြေးကျွန်တော်ထားနိုင်မယ်ဆိုရင်အကောင်းဆုံးဖြစ်ပါတယ်တမန်တော်ဝုဒ္ဓခန်းကြီး16ငယ်16ကနေ27 22ကနေ34ကိုကျွန်တော်ဖတ်မယ်ဆိုရင်ပေါလုရဲ့နိဗ္ဗာန်ဟာတခုတွေ့ရပေါလုရှင်ပေါလုဟာအေတင်မြို့ကိုရောက်လာတဲ့ခါကျတော့အေတင်မြို့မှာရှိတဲ့နတ်ဖျားမြောက်များစွာရုပ်ထုတွေသူတွေ့တဲ့ခါကျတော့သူ့အနေနဲ့ချက်ချင်းသူဘာလို့ရမလဲဆိုတာသူစဉ်းစားနေပြီးတော့နောက်ဆုံးသူရုပ်ထုတွေကိုကြည့်နေရုပ်ထုတစ်ခုသူသွားတွေ့တယ်အဲ့ရုပ်ထုကမတိတော်ဖျားဆိုတဲ့နာမည်ပေးထားတာတွေ့ရပါတယ်အဲ့ဒီမတိတော်ဖျားဆိုတဲ့နာမည်ကိုတိတဲ့ခါကျသူအေတင်မြို့သူမြို့သားတွေကိုတရားဟောပြီးတော့နင်တို့ကိုးကွယ်နေတဲ့ရုပ်ထုတွေထဲမှာငါရုပ်ထုတစ်ခုတွေ့တယ်အဲ့ဒီရုပ်ထုအပေါ်မှာရေးထားတယ်မတိတော်ငါတို့မတိတော့ဖရားလို့တင်လို့ရေးထားအဲ့ဒီတင်တော့မတိတဲ့ဖရားအကြောင်းဒီနေ့ငါပြောမယ်ဆိုပြီးတော့သူဟာဒီလူတွေရဲ့ attention ကိုသူယူပြီးတော့နော်ဒီမြုပ်ပြတွေထဲမှာရှိတဲ့လူတွေထဲမှာသူဝင်တဲ့နေရာမှာကင်ပါနတ်ဆိုပြင်ရှင်ပေါ်လူဝင်ရောက်ခဲ့ပြီးတော့သာသနာပြုခဲ့တယ်တင်တော့မတိတော့ဖရားအကြောင်းငါမိတ်ဆက်မယ်ဆိုပြီးတော့ဟိုလူတွေလက်ခံထားတဲ့အတိုင်းအတာတစ်ခုထဲနေသူဝင်ချလိုက်တဲ့ခါကျဒီလူတွေနေနဲ့လက်ခံလာတယ်ဆိုတော့ကျွန်တော်သိရတယ်ပြီးတော့တိကောခန်းကြီးကိုငွေ20က23ဖတ်မယ်ဆိုရင်နော်ပိညာတရားကိုစောင့်ရှောက်တော်သူကိုရစေခြင်းကပိညာတရားကျင့်တော်သူတို့နိုင်ငံသည်ပိညာတရားကျင့်တော်သူကိုကယ်လို့၎င်းနော်
ပညာတရားမရှိသောသူတို့နဲ့ရစေခြင်းကပညာတရားမရှိသောသူနဲ့ပညာတရားမရှိသောသူကဲ့သို့၎င်းသူလုတ်တယ်လို့ပြောပါတယ်ဒီညမှာတချို့လူတွေနားထောင်ပြီးတော့ဒီညပညာမရှိတဲ့လူတွေစီမှာသူသွားတော့ရှင်ပေါလို့အနေနဲ့ပညာမဆောင်တဲ့လူလို့ပဲသူစားချင်တာစားနေချင်တာနေလို့တချို့ကထင်တတ်ကြပါတယ်လုံးဝမဟုတ်ပါဘူးအဲ့ဒီပုံစံကိုပြောနေတာမဟုတ်ပါဘူးသူ့အနေနဲ့သူသာသနာပြုတဲ့အချိန်မှာဒီလူတွေနဲ့ပေါင်းတင်ဆက်ဆံရာမှာသူ့အနေနဲ့ဒီနိဗ္ဗာန်ဟာကိုတုံးတာသူကသွားပြီးတော့ကျူးလွန်နေတာကိုပြောတာမဟုတ်ဘူးဥပမာခရစ်တော်ကအခွန်ခံနေတဲ့ထမင်းတူဝိုင်းစားတယ်ဆိုတဲ့နေရာမှာသူတို့မှာကျူးလူမျိုးတွေမှာလိုက်နာရမယ့်စီမင်းစည်းကမ်းတချို့ရှိပါတယ်အဲ့ဒီစီမင်းစည်းကမ်းတွေသူချိုးဖောက်ပြီးတော့ဒီအခွန်ခံနေတဲ့သူစားရချင်းဆိုတဲ့အမှုဟာလွယ်တဲ့အမှုဒီနေ့တကျွန်တော်ပြောလိုက်ရင်လွယ်လွယ်လို့ထင်ပေမဲ့သူတို့ခက်တုံးကဆိုရင်ဟိုအရင်ဆိုင်စရာမျိုးအများစွာရှိပါအဲ့ဒီလိုပဲရှင်ပေါလုကမဒီပညာတရားမဆောင်တဲ့လူတွေကြားထဲမှာရောက်လာပြီဆိုရင်သူလှုပ်ဆောင်ရမယ့်အလုပ်ကအရန်ခက်ခဲတဲ့အရာဖြစ်တယ်လို့ပဲတစ်ဖက်မှာနော်ပညာတရားလိုက်လျှောက်နေတဲ့လူတွေနော်ဒီအရေးဖြားလီးချင်းမဖြစ်မနေခံရမယ်ဆိုတဲ့အချက်တွေလိုက်လျှောက်နေတဲ့လူတွေရစ်ပူဇော်ခြင်းမှုကိုလှုပ်ရအောင်မယ်လို့ယုံကြည်နေတဲ့လူတွေကြားထဲမှာရောက်လာပြီဆိုရင်သူ့အနေနဲ့သွားပြီးရစ်ပူဇော်နေတာမျိုးမဟုတ်ပဲနဲ့သူတို့နဲ့ပေါင်းတင်တက်အောင်သူနေထိုင်ခြင်းကိုပြောတာဖြစ်တယ်အဲဒါကြောင့်ပေါ်လို့နေတဲ့သူရဲ့ပြင့်မှတ်ကိုသိတယ်ဘယ်လိုဝင်ရမလဲဆိုတာ तू အမြဲတမ်းသိတာဖြစ်တယ်အဲဒါဆိုကျွန်တော်တို့မြို့ပြမှာအလုပ်လုပ်တဲ့လူအနေနဲ့မြို့ပြမှာသာသနာလုပ်တဲ့လူအနေနဲ့ကျွန်တော်တို့ဒီမြို့ပြထဲမှာဒီလူတွေကဘာလို့အနေလဲကျွန်တော်ဘယ်လိုဝင်ရမလဲဆိုတာကျွန်တော်တို့တိဖို့အရန်ရည်ကြီးပါကျွန်တော်တို့ရဲ့ခက်သစ်တရားဟောနည်းကိုကျွန်တော်ပုံစံပြောင်းရမှာဖြစ်တယ်ခက်သစ်တရားဟောနည်းမှာသူများရဲ့ဘာသာကိုပုတ်ခတ်ပြောဆိုခြင်းထက်မိမိရဲ့ဘာသာကိုကောင်းမွန်စွာဆိုပြောဆိုခြင်းသူတို့ထဲမှာရှိတဲ့အကောင်းလေးတွေကိုကျွန်တော်ပြောပြီးတော့သူတို့ဟာကိုကျွန်တော်ယုံကြည်တဲ့အရာနဲ့ညှိပြီးတော့เนาะကျွန်တော်တို့တူညီတဲ့အရာတွေပြောပြီးတော့မတူညီတဲ့အရာတွေကိုကျွန်တော်ဖက်ကနေကျွန်တော်ပြောတင်ပြမှာဖြစ်တယ်သူတို့ကိုပြုတ်ပုတ်ချမဲ့အစားကျွန်တော်ကောင်းသောအရာကိုကျွန်တော်တင်ပြရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောပြချင်ပါတယ်တင်းလာနေ့မှာညှိတော့တန်ကိုကြားချင်းဆိုတဲ့ကောင်းစဉ်ကိုကျွန်တော်သွားမယ်သခင်ယေရှုရဲ့နီးလန်းနေထဲမှာယေရုရှလင်မြို့ကိုသွားပြီးဖြစ်စေကပေရနမ်ကိုသွားပြီးဖြစ်စေဂါလိလဲကိုသွားပြီးဖြစ်စေသူသွားရတိုင်းမှာလမ်းဘေးမှာခက်ခဲပြီးအော်နေတဲ့လူတွေအသံတွေကိုခရစ်တော်ကကြားနေတာဖြစ်တယ်ကြားနေတယ်ဆိုတဲ့အရာမှာဘေးမှာရှိတဲ့လူတွေဖျက်ပြီးတော့သူထားခဲ့တာကိုပြောတာမဟုတ်ပဲဖျက်လျှောက်ရင်းနဲ့ကူညီလို့ရသမျှအကုန်လုံးကိုကူညီသွားတယ်ဆိုတဲ့အရာကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်ဆိုတော့ခရစ်တော်ခက်တုံးကအဲ့ဒီလိုပြဒနာတောင်းမြောက်များစွာရှိမယ်ဆိုရင်ဒီကနေ့ရောမြို့ပြတွေမှာလူတွေသာမညီမတွားဒါမှမဟုတ်ရင်သူတို့ရဲ့ညီတွားတာကျွန်တော်မကြားရလားမြို့ပြမှာဆိုရင်ပို့ပြီးတော့ညီတွားတာဆုံးမှာမဟုတ်လားအဲ့လိုဆုံးမယ်ဆိုရင်ကျွန်တော်နေနဲ့ဒီလူတွေကိုကျွန်တော်ဘာလုပ်ရမှာလဲဆိုတော့ကျွန်တော်တိဖို့ရေးကြည့်ပါတယ်သူတို့ဘာလို့နေလဲသူတို့ဘာခက်ခဲနေလဲဆိုမသိပဲနဲ့သူတို့ရဲ့အခက်ခဲကိုဂယုမဆက်ပဲကိုကပြောချင်တာပြောသွားမယ်ဆိုရင်စူညံနေတဲ့လူအုပ်ကြီးထဲမှာကျွန်တော်အတန်ကိုနည်းနည်းပို့ပြီးမြင့်တင်ပြီးတော့ကိုအတန်သူမျက်တတိထားမြောင်အော်ရင်တာပဲနဲ့ပဲသူမှဖြစ်တယ်တကယ်တမ်းကျွန်တော်တို့ရဲ့ပြဿနာရှင်းတော့မှာမဟုတ်ပါဘူးအဲ့ဒီတော့ကျွန်တော်တို့အနေနဲ့တာသနာလုပ်တော့မယ်ဆိုရင်သူတို့ရဲ့ခက်ခဲတဲ့အရာသူတို့ပါဇက်ထဲကနေပြောသူတို့ရဲ့ညှိထွားတန်ကဘာလဲဆိုတာကျွန်တော်နားထောင်တတ်ဖို့လိုပါတယ်ယောမအခန်းကြီး၈အငယ်20နှစ်မှာဖျားသခင်ကကျွန်တော်တို့ရဲ့ဆင်းရဲဝေဒနာကျွန်တော်တို့ရဲ့ညှိထွားတန်ကိုနာညောင်းတယ်ဆိုတာဆင်းရဲဝေဒနာခံရတဲ့လူကိုနားညောင်းတယ်ဆိုတာရေးထားပါတယ်ဒီနေရာမှာဘုရားသခင်ကအဲ့လိုနားညောင်းတဲ့တို့ကြောင့်ကျွန်တော်တို့လည်းနားညောင်းရမှာဖြစ်တယ်နားညောင်းခြင်းမှာဥပမာအိန္ဒိယနိုင်ငံမှာသာသနာပြုလုပ်မယ်ဆိုပါစို့เนาะအိန္ဒိယနိုင်ငံသူနိုင်ငံသားတွေတောရွာမှာနေတဲ့လူတွေမြို့ပြမှာနေထိုင်မဲ့လူတွေအများများတာဖြစ်တယ်မြို့ပြမှာနေလမ်းဘေးမှာလဲနေတဲ့လူအများကြီးရှိတယ်ဒီလူတွေကိုတယောက်ချင်းစီကူညီချင်းအားဖြင့်ကျွန်တော်သာသနာပြုမှာလားဘယ်လိုနည်းနဲ့သာသနာပြုမလဲเนาะ dot best လာပြောတဲ့စကားတခုကျွန်တော်ရန်ကြိုက်ပါဒီလူတွေကိုကျွန်တော်တို့တခါသွားကူညီမလားငားပေးမလားငမြကြိတ်ပေးမလားဆိုတဲ့သဘောပေါ့เนาะဆိုတော့ကျွန်တော်နေသွားပြီးတော့ဧဝံဂေလိတရားဟောခြင်းကဘာဆိုင်လို့လဲသူတို့ရဲ့အခက်ခဲကဒါမှမဟုတ်လားဆိုတော့ကျွန်တော်တို့တခါလေးစဉ်းစားမိမှာဖြစ်တယ်ဥပမာအိန္ဒိယနိုင်ငံမှာရှိတဲ့လူတွေရဲ့အသက်ရှင်နေထိုင်မှုအင်မတန်မှကွာခြားမှုရှိပါတချို့လူတွေအရန်ချမ်းသာပြီးတော့တုံးလို့မကုံဖြုံးလို့မကုံအောင်ချမ်းသာပြီးကြီးကြီးတက်ချမ်းသာပြီးတော့တချို့လူတွေကြတော့သူအရန်ဆင်းရဲတာတွေ့ရပါတယ်ဒါဆိုရင်ဘာဖြစ်လို့ဒီလိုအရာတွေဖြစ်နေတယ်လဲဆိုတော့သူတို့ရဲ့ယုံကြည်မှုကြောင့်ဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်ခရစ်တော်ရဲ့သဘောတရားကိုဖော်ပြပေးပြီးတော့မရှိတဲ့လူတွေကိုကူညီခြင်းဖိမခြင်းပေးစွန့်ကြဲခြင်းအရာအကြောင်းကျွန်တော်သင်ပေးပြီးတော့ခရစ်တော်ရဲ့အသက်ကိုစွန့်ပေးခြင်းအရာကျွန်တော်သင်ပေးခြင်းအပြင်ဒီလူတွေအသက်တာပြောင်းလဲလာမယ်ဆိုရင်သူတို့နိုင်ငံမှာသူတို့အမှုဆောင်ရင်းနဲ့သူတို့ရဲ့ချမ်းသာမှုကိုမျှဝေပြီးတော့ဆင်းရဲသူဆင်းရဲသားတွေကိုကူညီနိုင်မှာဖြစ်ပြီးဒီနည်းအားဖြင့်တကယ်လို့
အိန္ဒိယနိုင်ငံဟာခရစ်ယာန်နိုင်ငံဖြစ်လာခဲ့မယ်ဆိုရင်ဒီပြည်တနာတွေဖြည့်ရှင်းသွားဖို့အများကြီးရှိပါတယ်အဲ့လိုပဲမြန်မာနိုင်ငံလည်းထိုနည်း၎င်းပဲဖြစ်တယ်အဲ့လိုပဲဘုရားသခင်မတည်တဲ့နိုင်ငံတွေမှာသူတို့ရဲ့နိုင်ငံမှာယုံကြည်ခြင်းရောက်လာမယ်ဆိုရင်ခရစ်တော်ရဲ့ပေးကမ်းစွန့်ကြဲခြင်းနဲ့အသက်စွန့်ပြီးတော့ချစ်ချင်းတရားရောက်လာမယ်ဆိုရင်အဲ့ဒီလိုမျိုးပြဿနာတွေကင်းရှင်းနိုင်တယ်ဆိုတော့เนาะ direct ဖြည့်ရှင်းခြင်းမဟုတ် indirect ဖြည့်ရှင်းခြင်းအပြင်ကျွန်တော်တို့ဒီမျိုးပြတွေမှာသူတို့ရဲ့ညီးတွားတန်ကိုကျွန်တော်ကြားနာခြင်းပြုလုပ်ဆောင်ရွက်ပေးခြင်းအပြင်ဒီအရာတွေကိုကျွန်တော်ကုသပေးနိုင်တာဖြစ်ပါတယ်ဒီလိုညီးတွားမှုနဲ့ပတ်သက်ပြီးတော့ဘုရားသခင်ရဲ့အလိုတော်ကဘယ်လိုရှိသလဲဆိုတော့ဆာလံ၁၂အငယ်၅ထဲမှာဘုရားသခင်ဒီလူတွေကိုကယ်တင်ခြင်းနဲ့အကြောင်းဘုရားသခင်ရဲ့သဘောထားကိုကျွန်တော်တွေ့ရမှာဖြစ်တယ်။ထွမြောက်ကြံခန်းကြီး၁အငယ်၂၃ကနေ၂၅ဖတ်မယ်ဆိုရင်ဤသေးလာလူတွေကကြုံခံတဲ့နေရာမှာဝမ်းနေပြီးတော့သူတို့ရဲ့ကြွေးကြော်တန်သူတို့ရဲ့ငြီးကြွတန်ကိုဘုရားကြားပြီးတော့သူတို့ကိုကူညီဖို့စေလွတ်တယ်မောရှိစေလွတ်တယ်ဆိုတော့ကျွန်တော်သိရပါတယ်ဘုရားသခင်ကဒီလိုညှိထွားတန်ကိုကြားပြီဆိုရင်အမြဲတမ်းကူညီချင်တယ်ဆိုတော့ကျွန်တော်သိရပါတယ်ဒါပေမဲ့ယောဘအခန်းကြီး24အငယ်7ကိုဖတ်တဲ့အချိန်မှာဘုရားသခင်သူတို့ရဲ့ညှိထွားတန်သူတို့အော်ဟစ်တန်သူတို့ဆုတောင်းတာနားမညောင်းဘူးလို့ရေးထားပါတယ်ဘာဖြစ်လို့လဲဆိုတော့ဒီနေရာမှာယောဘကဘာအကြောင်းပြောနေတယ်လဲဆိုတော့လူတွေရဲ့ယုံရင်းဆန်ခတ်မှုကမ္ဘာပေါ်မှာရှိတဲ့လူတွေယုံရင်းဆန်ခတ်မှုသူပေါ်ပြနေခြင်းဖြစ်ပြီးတော့ဒီလိုယုံရင်းဆန်ခတ်မှုကိုမရက်တန်ပဲနဲ့ဆက်လုပ်နေမယ်ဆိုကျွန်တော်တို့ရဲ့ညှိထွားတန်ဟာဆိုရင်ဘုရားသခင်စီမှာဘုရားသခင်မကြားတာမဟုတ်ပဲကျွန်တော်တို့ရဲ့ဒူးစရိုက်ကြောင့်ဘုရားသခင်မကြားနိုင်အောင်ကာကွယ်ထားခြင်းခံရတယ်ဆိုတဲ့အရာကိုပေါ်ပြနေခြင်းဖြစ်တယ်အဲ့ဒါကြောင့်ယောနာခန်းကြီး၄အငယ်30နဲ့17နောက်ဆုံးစာမှာဗာရေးထားလဲဆိုဘုရားသခင်ကဒီနိနဝေမြို့မှာရှိတဲ့လက်ဝဲလက်ရမတိတော့တိန်းနှစ်တောင်းတို့ကိုမတနာပဲငါမနှမျောပဲနေတင်တလို့ဆိုပြီးတော့ယောနာကိုသူစကားပြောခဲ့တယ်ဆိုတော့တနည်းအားဖြင့်မြုပ်ပြတ်ထဲမှာလူနေတိတ်တဲတဲ့ကြားထဲမှာဒီလိုပျောက်ဆုံးပြီးတော့အလကားတေဆုံးသွားမဲ့လူတွေကိုဖယားကမနှမျောပဲနေမလားလို့ပြောတာဖြစ်တယ်ကျွန်တော်တို့ရှိနေတဲ့ဒီမြုပ်ပြတွေတခုချိန်မှာရှိနေတဲ့မြုပ်ပြတွေဟာအမှန်တမ်းမှလူနေထူထပ်တဲ့နေရာတွေဖြစ်တယ်အဲ့ဒီထဲမှာလက်ဝဲလက်ရမတိတဲ့ယုံကြည်သူတွေအာယုံကြည်သူမဟုတ်တဲ့လူတွေပြီးတော့အာလက်ဝဲလက်ရမတိဘူးဆိုတဲ့နေရာမှာဝိညာဉ်ရေးရာအရာဘာမှမတိတဲ့မြောက်များစွာသောပျက်စီးမဲ့လူတွေအလုံးကိုဖရာသခင်မနှမျောပဲနေမလားဆိုတာကျွန်တော်တို့ ਨੇ စင်ကြင်ဖို့ဖြစ်ပါတယ်အဲ့ဒါကြောင့်နှစ်ပေခန်းကြီး၃ငယ်ကိုမှငါတို့တွင်ဘယ်သူမှမပျက်စီးပဲရှိသမျှတို့ဒီနောင်သားရစေခြင်းကအလိုတော်ရှိ၍ဖရာသခင်ရဲ့လူတော်နော်အကုန်လုံးကနောင်သားရမှာငါတို့ဒီငါတို့ကိုတီးခန့်တော်မူဖရာသခင်ကျွန်တော်တီးခန့်နေတဲ့အကြောင်းရင်းကရှိသမျှအကုန်လုံးပြောင်းလဲဖို့ဖရာသခင်စောင့်နေတာဖြစ်တယ်နော်တစ်တိမောသေခန်းကြီးနှစ်အငယ်၄မှာလူအပေါင်းတို့ဒီကယ်တင်ခြင်းကိုတို့ရောက်၍တမန်တော်ကိုတီးရှည်ခြင်းကိုဘုရားသခင်အလိုတော်ရှိ၏ဘုရားသခင်အလိုတော်နောက်ထပ်ပေါ်ပြနေရဖြစ်တယ်လူတိုင်းကယ်တင်ခြင်းရပြီးတော့တမန်တော်ကိုတီးဖို့ဘုရားသခင်အလိုတော်ဖြစ်တယ်အဲဒါကြောင့် Calvinism ရဲ့ယူဝါဒဖြစ်တဲ့ဘုရားသခင်ကကယ်တင်ခြင်းရမဲ့လူကို predestinate လုပ်ထားတယ်ကြိုတင်ပြီးတော့တတ်မှတ်ထားတယ်ဆိုတဲ့အရာကဒီကြမ်းချက်တွေကတော့လုံးဝဆန့်ကျင်လက်ရှိပါတယ်ဘုရားသခင်ကလူတိုင်းကိုကယ်တင်ခြင်းနဲ့လူတိုင်းကိုကယ်တင်ခြင်းရစေခြင်းနဲ့လူတိုင်းကိုဖြစ်နိုင်တဲ့ခါများများကဲတင်ချင်းရဖို့အတွက်ဘုရားသခင်အလိုရှိတယ်ဆိုတော့ကျွန်တော်အနေနဲ့ဒီကနေ့ထပ်ပြီးပြောပြခြင်းပါအဲ့ဒါကြောင့်ဒီလောကကြီးထဲမှာရှိတဲ့သင်္ခါရသဘောတရားဖြစ်တဲ့အိုချင်းနာချင်းဒုက္ခဝေဒနာမြောက်များစွာဟာကျွန်တော်ရှောင်လို့မရအောင်ဖြစ်တယ်ဒါဆိုရင်ဒီရှောင်လို့မရတဲ့အရာကဘုရားသခင်ကအဲ့ဒီအရာကိုပြောင်းပြန်ပြန်ပြီးတော့ကျွန်တော်တို့အတွက်သူ့ကိုမြင်တတ်ဖို့သူကိုတိတက်ဖို့အတွက်တကိုးတော်ထဲ့ပြီးတော့အဲ့ဒီအရာဟာဘုံထင်ရှားစရာဖို့ဖြစ်စေနိုင်တဲ့အရာတွေမြောက်များစွာရှိတဲ့အတွက်ကြောင့်ကျွန်တော်ယုံကြည်သူအနေနဲ့ဒီညှိသွာတန်ကိုကျွန်တော်ကိုညီချင်းအားဖြင့်ဒီညှိထွားချင်းခက်ခဲချင်းဟာဘုံထင်ရှားခြင်းနဲ့ကျွန်တော်ပြောင်းပြန်ပြန်လည်ဖို့အရန်ရည်ကြည့်တာဖြစ်ပါတယ်ပြီးတော့ခင်ဂါနေမှာမြုပ်ကြီးများတွေမြို့စေကျဲချင်းနဲ့ရိတ်သိမ်းချင်းဆိုတဲ့ကောင်းစဉ်ကျွန်တော်ဆက်သွားမှာဖြစ်တယ်။မသက်ခန်းကြီး73ငယ်3ကနေ9 78ကနေ23ကိုဖတ်မယ်ဆိုရင်ကျွန်တော်မြို့စေကျဲချင်းဥပမာခရစ်တော်ကပြောခဲ့တာဖြစ်ပါတယ်။အဲ့ဒီနေရာကိုလေ့လာခြင်းအဖြစ်မြုပ်ပြမှာဘယ်လိုသာသနာပြုရမလဲဆိုတာပို့ပြီးနားလည်စီတာဖြစ်ပါတယ်။တကယ်တမ်းကျတော့ဒီဥပမာပုံပြင်လေးဟာမြုပ်ပြအတွက်ပြောတာထက်
ကျေးလက်ဒေသတွေမှာသာသနာပြုခြင်းကိုပေါ်ပြနေခြင်းမှာအခြေခံတာဖြစ်ပေမဲ့လို့ဒီကျေးလက်မှာအသုံးပြုတဲ့ဟာမျိုးပြမှာကျွန်တော်အသုံးပြုကြည့်မယ်ဆိုရင်ရသလားဆိုတော့ကြည့်တော့ခါဆိုကျွန်တော်ရတာဖြစ်ပါတယ်အဲ့ဒီမျိုးစိမြေ၄မျိုးအကြောင်းပေါ်ပြထားတယ်လို့ရေးထားတတ်ပါတယ်ကျွန်တော်မြင်မှာတော့မြေ၃မျိုးတမျိုးကတော့နော်တခုမျိုးစင်ရဲ့တခုကလမ်းဘေးမှာကြာတယ်တခုကတော့ဆူးကြားထဲမှာတခုကတော့ကြောက်ကြားထဲမှာတခုကတော့မြေကောင်းမှာဆိုတော့မြေနဲ့ပတ်သက်သုံးမြေပဲရှိပါလားဆူးကြောက်မြေကောင်းသောမြေလမ်းဘေးမှာကြာတာတော့မြေမဟုတ်ပဲလမ်းဘေးကြာတာဖြစ်တဲ့ဆိုကြောင့်ခြားနေရဖြစ်ပါတယ်ဆိုတော့ကျွန်တော်မြင်ပေါ့နော်အဲ့ဒါတော့ဆိုတော့ဒီနေရာမှာမြေကြီးအမျိုးအစားသုံးမျိုးကိုဖော်ပြထားတယ်မြုပ်ပြမှာဆိုရင်တောရွာမှာ၃မျိုးရှိမယ်ဆိုမြုပ်ပြမှာဘယ်နှမျိုးရှိမလဲဒီထက်ပိုပြီးများတဲ့မြေမျိုးစားရှိရင်ရှိမှာဖြစ်တယ်အဲ့တော့ကြောင့်ဒီမြုပ်ပြမှာရှိတဲ့မြေပုံစံမျိုးစုံရှိတာကိုကျွန်တော်တို့အနေနဲ့စိန်ခေါ်ပြီးတော့စိုက်ပျိုးရေးကိုလုပ်ရတော့မှာဖြစ်တယ်မျိုးစေ့ကျဲခြင်းပြိုးပင့်ခြင်းလိုအပ်တဲ့ရေလောင်းခြင်းကျွန်တော်ပြုလို့ရမယ့်အရာတွေအများကြီးရှိတယ်ကျွန်တော်ရိတ်သိမ်းဖို့အတွက်တာရှည်ခံအောင်ဆက်လက်ထိန်းသိမ်းခြင်းစတဲ့အရာတွေကျွန်တော်တို့လုပ်မှာဖြစ်ပါတယ် dot bachelor သူ့ရဲ့ဒုက္ခသူကြုံသူ့ရဲ့မြုပ်ပြတွေမှာသူ့ရဲ့စနစ်ကိုသူတင်ပြတဲ့နေရာမှာဝေးစားတထောင်ဝေးရင်တဲ့လူ၂ယောက်၃ယောက်ပဲလာတယ်လို့ပြောပါဘယ်လောက်စိတ်ပျက်စရာကောင်းလဲမြုပ်ပြထဲမှာဝေးစားတထောင်ကုန်တဲ့အချိန်မှာလူ၂ယောက်၃ယောက်ပဲလာတယ်ဆိုတော့တရားခိုင်တရားခိုင်တော့ one person မရှိတဲ့တရားခိုင်တော့မရှိတဲ့ပမာဏပဲဖြစ်ပါတယ်တကယ်လို့ဒါဆိုရင်တထောင်ဝယ်ရင်၃ယောက်လောက်ပဲလာမယ်ဆိုရင်အယောက်30လာခုကျွန်တော်တို့ဘယ်လောက်လို့ရမလဲဝေစာဝါနာပေးဘယ်လောက်ပေးရမလဲ1000လောက်ကျွန်တော်တို့ပေးရတော့မှာဖြစ်တယ်ဒါဆိုရင်ဒါတန်လားမတန်ဘူးလားဆိုတော့တန်ပါတယ်ဘာဖြစ်လို့လဲဆိုတော့ဝိညာဉ်တစ်ခုရဖို့ဆိုတာမတန်ဘူးဆိုတာမရှိပါဘူးအဲ့တော့ကျွန်တော်ဝေစာလုပ်တဲ့နေရာမှာလူတွေကအဲ့ဒီဝေစာကျွန်တော်ပေးတဲ့ချိန်မှာကျွန်တော်ရှေ့မှာပဲယူပြီးတော့မိုက်ပုံးထဲမှာပြစ်လိရှိတယ်တဲ့နော်ပြောချင်တာစက္ကန့်40လောက်ကျွန်တော်ဖတ်လို့ဖတ်လို့ပြီးအောင်လုပ်ရတယ်စိတ်ဝင်စားစရာစက္ကန့်40လောက်ကြီးလိုက်တယ်စိတ်ဝင်စားစရာကောင်းအောင်လုပ်ရတယ်အဲ့ဒီမှာသူတို့စစ်တမ်းအရ80ရာခိုင်နှုန်းလောက်ကစာရွက်ကိုယူပြီးတော့မကြခင်လုံးချေပြီးတော့ပြစ်လိုက်တယ်အမိုက်ပုံးထဲမှာပြစ်တယ်စသဖြင့်လုပ်တယ်နစေကနေတဆေရခိုင်နှုန်းအဲ့ဒီစာကိုတခါပြန်ဖတ်ဖြစ်တယ်ဖတ်ဖြစ်တယ်ဆိုအဲ့ဒီထဲမှာမှခုနပြောသလို၂ယောက်မှ၃ယောက်လောက်ပဲလာတယ်ဆိုတော့ကျွန်တော်သိရပါတယ်အဲ့ဒါကြောင့်မြုပ်ပြသာသနာပြုလုပ်ခြင်းကလွယ်တဲ့ကိစ္စတော့မဟုတ်ဘူးဒါပေမဲ့မဖြစ်နိုင်တာတော့မဟုတ်ဘူးဆိုတော့အဲ့ဒီလို၂ယောက်၃ယောက်ရတဲ့ထဲကနေဘုရားသခင်ကောင်းကြီးပေးပြီးတော့မြေကောင်းမှာကြားတဲ့အဲ့ဒီ၂ယောက်၃ယောက်ဖြစ်ခဲ့မယ်ဆိုရင်အယောက်30 60မှ100ပွားနိုင်တယ်ဆိုတော့နော်အတီးပွားချင်းစနစ်ကိုကျွန်တော်တို့တီးဖို့အရန်အရေးကြီးတာဖြစ်ပါတယ်အဲ့ဒါကြောင့်မြုပ်ပြမှာနေတဲ့လူတွေအမတန်မှအလုရှုပ်တဲ့လူတွေဖြစ်တယ်မြုပ်ပြမှာတော့နော်ငွေကိုပေးရမှာထက်အချိန်ကိုပေးရမှာသူတို့အနေနဲ့ခက်ခဲတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အမြဲတမ်းဒီအရာကိုလုပြီးတော့သူတို့စီကနေ attention ရနိုင်အောင်ကျွန်တော်ကြောညာစာတွေကျွန်တော်တို့ဝေစာတွေဟာသူတို့ကိုထိမိတဲ့အရာတွေကျွန်တော်သုံးဖို့အရေးကြီးတာဖြစ်ပါတယ်အဲ့ဒီနေရာမှာဟေရှာခန်းကြီး55အငယ်71ကိုကြည့်မယ်ဆိုရင်ငါစီကနေထွက်တဲ့နှုတ်ကပတ်တရားတော်ငါရဲ့ဇကားတော်တွေဟာတဲ့နော်အကျိုးမရှိဘဲငါထံတို့ပြန်မလာရလို့ရထားတာဖြစ်တယ်အဲ့ဒီတော့ကျွန်တော်တို့သာသနာလုပ်တော့မယ်ဆိုမြို့ပြမှာလုပ်ဒီဖြစ်စေဘယ်ညာမှာလုပ်ဒီဖြစ်စေပေါ့နော်ကျွန်တော်တို့ပြုလုပ်တော့အရာဘုရားသခင်ကအချင်းချင်းကစီပြန်မလာလို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့လုပ်တော့အရာဟာဘယ်တော့မှအချင်းချင်းမဖြစ်ဘူးဆိုတာသိဖို့အရန်ရေးကြည့်တယ်စာလံ126အငယ်6မှာဆိုရင်မျက်ရည်ကျပြီးတော့မျိုးစေ့ကျဲတော်သူကဝမ်းမြောက်စွာပြန်လာရမယ်လို့ရေးထားပါတယ်။နော်ကျွန်တော်တို့မျိုးပြတွေမှာကျွန်တော်တို့လုပ်ရတဲ့ကျဲရတဲ့မျိုးစေ့တွေကကျွန်တော်ထင်သလောက်အပင်မပေါ့ဘူးမျိုးစေ့ကမတန်ဘူးဖြစ်ခဲ့မယ်ဆိုရင်ဝမ်းမနေပါနဲ့တင်ဆိုင်ပြိုးတော့ငါတင်ဝမ်းနေခဲ့တဲ့အရာတွေအားလုံးဟာတနေ့ကျရင်တင်ဝမ်းမြောက်စွာနဲ့ပြန်ရည်တင်ရတဲ့ကာလာရှိလာမှာဖြစ်တယ်ဆိုတာဂတိတော်ရှိပါတယ်နော်ဒါဆိုရင်မြုပ်ပြမှာဘယ်လိုသာသနာမျိုးလုပ်သင့်တယ်လဲဆိုတော့သင်စဉ်းစားမိလားတခါလေကျကျွန်တော်တို့ကစာအုပ်တွေဖတ်တယ်ဟောဥပမာယုံကြည်ချူကိုရီးယားနိုင်ငံမှာရှိယုံကြည်ချူရဲ့စနစ်တွေကျွန်တော်ကြည့်တယ် small group တွေကြည့်တယ်ဟိုတနိုင်ငံမှာဖြစ်ပျက်တဲ့သူတို့အောင်မြင်တဲ့နည်းလမ်းကိုကျွန်တော်တို့စီမှာ apply လုပ်ပြီးတော့ကျွန်တော်ကျင့်သုံးသပ်တာတွေ့ရပါတယ်မကောင်းဘူးမဟုတ်ဘူးကောင်းပါတယ်เนาะသာသနာလုပ်တယ်ဆိုတော့မကောင်းဘူးဆိုတာမရှိပါဘူးကောင်းပါတယ်ဒါပေမဲ့တင်တန်းတွေပေးပြီးတော့သူတို့လုပ်တဲ့နှီးကိုကျွန်တော်အတိအကျယူပြီးတော့ကျွန်တော်စီမှာကျင့်သုံးလိုက်တဲ့အချိန်မှာမဖြစ်လာတာကျွန်တော်တွေ့ရတဲ့အခါတွေများအများဆုံးရှိပါတယ်။ဘာဖြစ်လို့မဖြစ်တယ်လဲကျွန်တော်တေချာမစဉ်းစားမိပါဘူး။တကယ်တမ်းကျတော့ကျွန်တော်တင်ယူတဲ့အရာနဲ့ကျွန်တော်
အသင်းတော်မှာရှိတဲ့လူတွေရဲ့စုဂျေဇုဟာမတူဘူးဆိုတာတခါလေရှိတတ်ပါတယ်အဲဒီကြောင့်ကျွန်တော်အတူလေးနဲ့ပြန်ဖြေရမယ်ဆိုရင်မြို့ပြမှာသာသနာပြုလို့လုပ်ရမလဲဆိုရင်ကျွန်တော်အသင်းတော်မှာရှိတဲ့လူတွေရဲ့စုဂျေဇုသူတို့ရရှိတဲ့ခံစားရတဲ့ကျွမ်းကျင်တဲ့အရာပေါ်မှာမူတည်ပြီးကျွန်တော်သာသနာပြုလို့ရမှာဖြစ်တယ်အဲဒီနီးအားဖြင့်တာလင်ထိရောက်ဆုံးဖြစ်ကျွန်တော်နည်းနည်းဟိုဟာevangelist samina khuna se ma pa de sa chang le to chang chuno phat pyat chin ma de ma tu kwe pyat do su jesus ya shi di lu mya ko kho saung la ya ba mi no chuno ma kwe kwe pyat de chuno su jesus ri kho saung ya me nilan tin mya ko sa tin tong pyu ya ba mi nilan atit de chuno tong pyu me phya sakin lu ro ri tu ro nei thain ni kala i lo at che ko tadi pyu ya mi ကိုနေထိုင်တဲ့ကာလကဘာလို့နေတယ်လဲဆိုတော့ကြည့်ပြီးတော့ကျွန်တော်တို့ကဘာစုကျေးဇူးရထားလဲဆိုတော့အခြေအနေနှစ်ခုကိုကျွန်တော်တိုက်ပြီးတော့ကျွန်တော်တို့သာသနာမြို့ပြသာသနာပြုလို့မှသာလျှင်ထိရောက်မှုရှိမှာဖြစ်တယ်ဆိုတာကျွန်တော်နေပြောပြခြင်းနဲ့အဲဒါကြောင့်ကျွန်တော်အသင်းတော်ထဲမှာဘလူတွေကဘယ်လို talent ဘယ်လိုစုကျေးဇူးမျိုးရတယ်လဲဆိုတဲ့အခြေအနေပေါ်မှာကျွန်တော်မူတည်ပြီးတော့ကျွန်တော်ရဲ့မြို့ပြသာသနာဆက်လုပ်ကြပါစို့လို့ကျွန်တော်အနေနဲ့အားပေးတိုက်တွန်းခြင်းပါတယ်နော်ဆိုတော့တဲ့တော့မှာငါဘာတက်လဲငါဘာလို့တက်လဲဒီသာသနာမှာဘယ်လိုအခန်းကဏ္ဍမျိုးပါရင်ငါတို့ဘယ်လိုလုပ်နိုင်တယ်လဲဆိုတော့ကျွန်တော်ဆွေးနွေးဖို့အရေးကြီးပါတယ်ဆိုတော့ဗုဒ္ဓဟူးနေ့မှာကိုရေးကိုတာဖြစ်စေပါဆိုတော့ခေါင်းဆင်ကျွန်တော်တွားမယ်ဆိုရင်ယောဟန်ခန်းကြီး15အငယ်7နှစ်နဲ့73ကိုဖတ်မယ်ဆိုရင်ဖခင်သခင်ကငါကနင်တို့ကိုချစ်တယ်လို့တင်တို့လည်းအချင်းချင်းချစ်ကြပါအချင်းချင်းချစ်ချင်းဆိုတဲ့နေရာမှာမိတ်ဆွေအသက်ဆွန့်ချင်းတဲ့တာ၍ချစ်ချင်းကြီးမားတဲ့ချစ်ချင်းမရှိဘူးဆိုတဲ့အကြောင်းရေးထားရည်ထားပါတယ်အဲ့ဒီနေရာမှာကျွန်တော်ကြည့်မယ်ဆိုရင်ခရိယန်သာသနာဒါမှမဟုတ်ရင်ဒီသာသနာကိစ္စနဲ့ပတ်သက်ပြီးကျွန်တော်တခါလေ generally ရေဘူးရအနေနဲ့ပဲသတ်မှတ်ထားပြီးတော့ဒါဟာအသင်းတော်ရဲ့အလုပ်အဲ့လိုမျိုးကန်တာသတ်မှတ်ထားပါတယ်တကယ်တမ်းကျတော့ဒါဟာပုပ်ကိုတူးချင်းနဲ့ဆိုင်တဲ့အရာဖြစ်တယ်ဖယားနဲ့ကိုနဲ့ဆက်ကြားတယ်မှာတယောက်နဲ့တယောက်ချစ်ချင်းပုံမှာအခြေခံတာဖြစ်တယ်တစ်ချိန်တည်းမှာပဲကိုနဲ့ကိုပတ်ဝန်းကျင်မှာရှိတဲ့သဆုံတူးသဆုံတူးရှိတဲ့လူသဆုံတူးတွေနဲ့ပေါ့သူတို့နဲ့ကျွန်တော်တို့ရဲ့ဆက်ကြားထဲမှာကျွန်တော်တို့ရဲ့ဆက်သွယ်မှုကျွန်တော်တို့ရဲ့ချစ်ချင်းမေတ္တာပေါ်မှာမူတည်တဲ့ကိုရေးကိုယ်တာကိစ္စဖြစ်ပါတယ်ဒီတာနာကြီးကဒါဖြစ်ပါတယ်အဲဒီတော့ကျွန်တော်ရာကုတ်ခိုင်းတင်ငယ်29မှာခမဲတော်ရှေ့မှာစင်ကြဲသောတိလဟူရီကတဲ့မိဘမဲ့မဟုတ်ဆိုးများဒုက္ခရောက်တဲ့ချိန်မှာပြုစုခြင်းကိုယ်တိုင်လောကီအညစ်အကြေးနဲ့ကင်းလွတ်ခြင်းစတဲ့အကြောင်းအရာနှစ်ခုဖော်ပြထားတာဖြစ်တယ်เนาะဖယားသခင်အလိုရှိတဲ့အရာတွေစင်ကြယ်တဲ့တီလာဆိုတာကတခြားမဟုတ်ပဲねသူတပားကိုစိတ်နှလုံးထဲကနေကူညီခြင်း personally တော့တူးချင်းစီမိမိရဲ့ကိုရေးကိုယ်တာကိစ္စကဲတော့ကူညီခြင်းမျိုးကူညီပေးတဲ့အရာမျိုးကိုပြောနေခြင်းဖြစ်တယ်ဒီအရာတွေကကျွန်တော်တို့အသင်းတော်တစ်ခုလုံးအနေနဲ့လုပ်ရမှာဖြစ်တယ်လို့ကျွန်တော်တူးချင်းစီနှလုံးသားထဲမှာရှိနေရမယ့်အရာဖြစ်တယ်ဂလာတိအခန်းကြီး6အငယ်1ကိုကြည့်မယ်ဆိုထမ်းရွတ်စရာဝန်ချင်းချင်းတို့ကိုကူညီပြီးတော့ထမ်းရွတ်ကြလို့ပြောထားတယ်ကျွန်တော်ပုဂ္ဂိုလ်တူးချင်းစီရဲ့တက်တာဟာနော်ဒီအရာတွေဒီသာသနာတွေလုပ်ငန်းကိုတူးချင်းစီအနေနဲ့ငါလုပ်ရမယ့်တာဝန်လို့ခံယူခြင်းအဖြစ်သားလဲဒီအမှုမျိုးပြုလုပ်နိုင်မှာဖြစ်တယ်ဆိုတာကိုဖော်ပြထားပါတယ်မဿဲ22အငယ်39ကနေ39ကြည့်မယ်ဆိုရင်နံပါတ်1ဖယားသခင်ပြည့်ညတ်တော်ကတော့ဖယားသခင်ကိုစိတ်နှလုံးကျွမ်းမြတ်ညံဆွမ်းရှိကိုဆွမ်းရှိတဲ့မြတ်နဲ့ချစ်ရမယ်ဒါကဖယားကိုချစ်ရမယ်ဒုတိယတော့ကိုနဲ့ဆက်ဆိုင်သောသူကိုကိုနဲ့မြတ်ချစ်ရမယ်ဒီချစ်ချင်းမေတ္တာတွေဟာ personally ဖြစ်တယ်เนาะဖယားသခင်ကလူတွေကိုချစ်တယ်ဆိုတာတူးချင်းစီကိုချစ်တယ်လို့ကျွန်တော်တို့ဖယားကိုတူးချင်းစီကျန်တဲ့လူတွေဆိုတူးချင်းစီချစ်ချင်းအားဖြင့်ဒါမိမိရဲ့ကိုရေးကိုယ်တာဖြစ်လာတဲ့ကိစ္စမျိုးဖြစ်ဖို့အရန်ရေးကြည့်တာဖြစ်ပါတယ်ဆိုတော့ဒီစစ်တမ်းတွေအရ 7th Adventist တဲ့ကိုအသင်းဝင်လာတဲ့လူတစ်တွေလူတွေကိုကျွန်တော်ပြန်ဆန်းစစ်ကြည့်တဲ့အခါကျတော့ဘာကြောင့်အသင်းဝင်တယ်လဲဆိုတော့မေးကြည့်တဲ့အခါကျတော့ကျွန်တော်တို့ရဲ့ doctrine အရန်ကောင်းလို့ဆိုတာတွေရှိတယ်လို့ပေါ်များသောအားဖြင့်ဆိုရင်အသင်းသူအသင်းသားတွေနဲ့ယဉ်နီးလို့အသင်းတော်အသင်းတော်ထဲဝင်လာတယ်ဆိုတာတွေ့ရတယ်ဆိုတော့ဒီအချက်ကိုကြည့်ချင်းအားဖြင့်ကျွန်တော်တို့ရဲ့ယဉ်နီးမှုဟာကျွန်တော်တို့အသင်းသူအသင်းသားတွေရဲ့ယဉ်နီးမှုဟာတခြားလူတွေရဲ့ဝိညာဉ်မျက်စိကိုပွင့်လန်းစေတယ်ဆိုတာအရင်အရေးကြီးတဲ့ချက်ဖြစ်တယ်အဲဒါကြောင့်မြို့ပြမှာနေပြီဆိုရင်မိတ်ဖွဲ့တတ်ဖို့လိုပါတယ်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ရှိမှာကျွန်တော်အိမ်နားမှာရှိတဲ့လူတွေနဲ့ကျွန်တော်တို့တူညီတဲ့အရာတွေရှိအောင်ပြုလုပ်ပြီးတော့ဖန်တီးယူပြီးတော့မိဖွဲ့နိုင်အောင်ကျွန်တော်တို့ဖန်တီးပြီးတော့အဲ့ဒီအရာတွေကိုကျွန်တော်တို့နှုတ်ကပတ်တော်ထဲမှာဝိညာဉ်မျက်စိဖွင့်ဖို့အတွက်ကျွန်တော်တို့ပြရမှာဖြစ်တယ်သူတို့မြုပ်ပြမှာနေထိုင်တဲ့လူတွေတကယ်တော့
အလုတ်နဲ့လူလူနဲ့အလုတ်ကမကွဲတော့ဘူးဖြစ်တတ်ပါတယ်အလုတ်ထဲမှာပဲသူတို့ခေါင်းမြုပ်ထားတာတွေ့ရရသူတို့အထီးကျန်ရမ်းဆန်လို့အနာကမဲ့ကြရလို့သူတို့ခံစားရတတ်ပါတယ်အမျိုးမျိုးသောသူတို့ပြဿနာတွေရှိနိုင်ပါတယ်ဒါပေမဲ့ဘယ်သူမှသူတို့ကိုဂရုစိုက်အားတာမဟုတ်ဘူးဘယ်သူမှသူတို့အိမ်ခန်းထဲမှာတည်သွားတာတော့ဘယ်သူမှမသိတဲ့လူတွေအများကြီးရှိပါတယ်မြုပ်ပြမှာနေထိုင်တဲ့လူတွေဟာအဲ့ဒီအတွက်ကြောင့်ဒီလိုလူတွေကတော့မိတ္တဟာရဖွဲ့ခြင်းလိုအပ်ပါတယ်မိတ်ဆွေကောင်းလိုအပ်ပါတယ်တင်ဟာသူများတဲ့မိတ်ဆွေကောင်းဖြစ်မယ်မိတ်ဖွဲ့မယ်ဆိုရင်တင်းတော်မှာတင်ဟာအလိုလိုနဲ့မိတ်ဆက်ပြီးသားဖြစ်ပါလေလိမ့်မယ်အဲဒါကြောင့်ယုံကြည်ခြင်းဆိုတာမျိုးချစ်ခြင်းဆိုတာမျိုးဟာမိမိရဲ့ကိုရေးကိုယ်သာပဲဖြစ်တယ်တမျိုးလုံးနဲ့ဆိုင်တဲ့အရာလည်းမဟုတ်ဘူးအမျိုးနဲ့ဆိုင်တာလည်းမဟုတ်မိသားစုနဲ့ဆိုင်တာလည်းမဟုတ်နိုင်ငံနဲ့ဒေသတွေနဲ့ဆိုင်တဲ့အရာလည်းမဟုတ်ဘူးဆိုတာကျွန်တော်အနေနဲ့ပြောပြခြင်းပါတယ်နောက်ဆုံးတစ်ခုဖြစ်တဲ့ဂျာသပရီနေမှာမြုပ်ကြီးများကိုအရောက်လန်းခြင်းဆိုတဲ့မြုပ်ကြီးများတို့အရောက်လန်းခြင်းဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ယောမအခန်းကြီးခွန်ငယ်ဆက်လေးမှာရှင်ပေါလုကငါဟာဇာတိပဂရိရှိတယ်အပြစ်တရားလက်၌ခြေကျွံဖြစ်တယ်လို့သူကိုယ်သူဖော်ပြတယ်ပိညာတရားဝိညာဉ်ပဂတိလူတွေတက်တာဖြစ်တယ်လို့အရင်ပမာဏစကားခံထားပြီးတော့ငါဟာငါမှာဇာတိပဂတိစိတ်ရှိတတ်တယ်အပြစ်တရားရဲ့ခြေကျွံဖြစ်တတ်တယ်လို့အခါအားလို့ဆိုတော့လို့ဖြစ်တတ်တဲ့အရာကိုသူဖော်ပြခြင်းဖြစ်တယ်ကဲရှင်ပေါလုလိုစိတ်အားကြီးတဲ့လူကအပြစ်ကျူးလွန်တတ်ပါတယ်လို့ဝန်ခံတယ်ဆိုရင်သင်နဲ့ကျွန်တော်လူတာမန်လူတယောက်အနေနဲ့ရောဘယ်လောက်ထိအပြစ်လို့ဖို့လွယ်ကူလိမ့်မလဲဆိုတော့ကျွန်တော်စဉ်းစားဖို့အရင်ရည်ကြည့်တာဖြစ်တယ်အဲ့ဒါကြောင့်တခါလေကျွန်တော်ပတ်ဝန်းကျင်မှာဖြစ်စေကျွန်တော်ရဲ့ဆရာတွေကိုယ်တိုင်ဖြစ်စေအပြစ်ထဲကြပြီဆိုရင်ကျွန်တော်ဘယ်လိုဆက်ဆံရလဲသူတို့ကိုမြောင်းထဲရောက်အောင်ပြောသလားသူတို့အကြောင်းကိုအတင်းတို့သလားဆူတောင်းပေးသလားဒါမှမဟုတ်ကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့လူတွေကြာရှုံးတဲ့လူတွေအပြစ်စီးတဲ့လူတွေဒုစရိုက်မှုကိုပြုတဲ့လူတွေနော်အပြစ်လုပ်တဲ့လူတွေဒီလိုလူတွေကိုကျွန်တော်တို့ဘယ်လိုဆက်ဆံမလဲနော်ဒီလိုကြာရှုံးဖို့ဒီလိုပြစ်စီးဖို့ဒီလိုဒုစရိုက်ထဲရောက်ဖို့အမတန်မှလွယ်ကူလွန်းတာဖြစ်တယ်နော်နှုတ်ကပတ်တော်ထဲမှာမနေတဲ့ရိတ်အရက်လွယ်ကူလွန်းတာဖြစ်တယ်အဲဒီအတွက်ကြောင့်အဲဒီလိုဖြစ်တဲ့လူကိုကျွန်တော်ဘယ်လိုလုပ်သင့်တယ်လဲဆိုတော့အရင်ရည်ချီးတဲ့ချက်တွေချက်ဖြစ်ပါတယ်အဲဒါကြောင့်ခရစ်တော်မှာအတ္တအတ္တတကယ်မပြောင်းလဲသေးဘူးဆိုရင်ဒီလိုကြာရှုံးဖို့လွယ်တာဖြစ်တဲ့အတွက်ကြောင့်အဲဒီလိုပျောက်ဆုံးနေတဲ့လူတွေကိုကျွန်တော်တို့ ਨੇ ဘာလုပ်ရမလဲဆိုတော့ဒီလူတွေကိုသူတို့ကိုဖယားသခင်စီကျွန်တော်ပို့ဖို့အတွက်ပို့နိုင်ဖို့ကျွန်တော်စူးစမ်းရမှာဖြစ်ပါတယ်။တခါအားလို့ဆိုအသင်းတော်အနေနဲ့တာတူလျန်ခက်ကုံကဆိုရင်သူဖော်ပြထားတဲ့အတိုင်းအပြစ်စရင်ထဲမှာရုပ်ထုကိုကွယ်ခြင်းနဲ့မိန်းမကိစ္စသူ့မယားကိုပြမခြင်းဒါမှမဟုတ်အလွတ်နဲ့မာခြင်းအဲ့ဒီအရာနှစ်ခုကအသင်းတော်ထဲမှာခွင်လွတ်လွတ်မရနိုင်တဲ့အရာလို့သူတတ်မှတ်ထားတာဖြစ်တယ်။ရှိအရင်နော်ရှေးကနဦးသင်းတော်တွေကအဲ့လိုမျိုးတတ်မှတ်ထားတာဖြစ်တယ်အသင်းတော်ကတော့ခွင့်လွှတ်လို့မရဘူးဘုရားသခင်ကတော့ခွင့်လွှတ်လို့ရတယ်ဆိုတာမျိုးဒါပေမဲ့အသင်းတော်နဲ့မဆက်ဆံရတော့ဘူးဆိုတဲ့အရာမျိုးကျွန်တော်တို့တခါလေးရှိတတ်ပါတယ်မြို့ပြထဲမှာယုံကြည်သူတွေလည်းကြရှုံးတတ်တယ်လို့ကျွန်တော်ပဝင်ကျင်ရှိမှာရှိတယ်ကျွန်တော်ဧဝံဂေလိလို့ရမယ့်လူတွေလည်းကြရှုံးနေတဲ့လူတွေဖြစ်တတ်ပါတယ်ဒီလိုကြရှုံးနေတဲ့လူကိုကျွန်တော်ဒီတိုင်းပဲပစ်ထားတော့မှာလားဒါမှမဟုတ်အသင်းသူအသင်းသားတွေထဲမှာဒီလိုကြရှုံးတဲ့လူဒီတိုင်းပဲပစ်ထားပြီးတော့ကျွန်တော်တို့နဲ့ဝေးကွာတော့အောင်ကျွန်တော်ဆက်ဆံရမလားဆိုတော့မဟုတ်ပါဘူးသူတို့ကိုဖေးမှကူညီရမှာဖြစ်တယ်เนาะကျွန်တော်ယောမခိုင်း30ငွေ14.95ကိုဖတ်ပြချင်ပါတယ်အဲ့ဒီကျမ်းစာကတင့်ကိုပါခိုင်းနေတယ်လဲဆိုတော့ချက်နားထောင်ပေးပါယောမခိုင်း30ငွေ14.95တို့ရရမယုံကြည်လင်းအဘယ်တို့ပတ္ထနာပြုရမည်နီးတည်င်းမကြားလင်းအဘယ်တို့ယုံကြည်နိုင်မည်နီးဟောပြောသူမရှိလင်းအဘယ်တို့ကြားနိုင်မည်နီးလူကိုမစေလွတ်လင်းအဘယ်တို့ဟောပြောနိုင်မည်နီးထိုတို့နဲ့အညီကျမ်းစာလာဒီကငိမ့်တဲ့ချင်းဤဝမ်းမြောက်စရာတည်င်းကောင်းကျိုးချမ်းသာဤဝမ်းမြောက်စရာတည်င်းကိုကြားပြောသောသူဤခြေထုတ်ဒီအလွန်တင့်တယ်ဆွတကားဟုလာတည်းတဲ့တော့ဒီထဲမှာတင့်ကိုဘာပြောနေတယ်လဲဖယားသခင်ကဒီနှုတ်ကပတ်တော်တင်းကောင်းမကြားရဘူးဆိုရင်ဘယ်လိုယုံမလဲเนาะမကြားဘူးဆိုရင်ဘယ်လိုယုံမလဲဟောပြောသူမရှင်ဘယ်လိုကြားမလဲဆိုတော့တင့်ဘေးအိမ်ကလူတွေဒီစကားပြောမယ်ဆိုပါဆိုဖယားသခင်သူ့ကိုစစ်ဆေးတဲ့အချိန်မှာသူပြောတယ်ကျွန်တော်တင်းမမကြားတာကျွန်တော်ဘယ်လိုယုံမလဲဟောပြောမဲ့လူမှမလာတာကျွန်တော်ဘယ်လိုယုံကျွန်တော်ဒီဘယ်လိုကြားရမလဲဆိုရင်တကယ်တမ်းတင်ရှိနေတာဖြစ်တယ်ဒီချမ်းချက်ကတင့်ကိုစိန်ခေါ်နေတာဖြစ်တယ်တင်းဟာနော်ဘီလိုလူတွေစီမှာတွားပြီးတော့သူတို့ကြားရဖို့သူတို့စီမလူရောက်လာဖို့အတွက်တင်လှုပ်ဆောင်ရမှာဖြစ်တယ်လူလောက်ရောက်လာဖို့လို့ကျွန်တော်ပြောတဲ့အချိန်မှာတခါလေချက်တင်ကိုယ်တိုင်တရားမဟောတတ်ဘူးဆိုပါဆိုအဲ့ဒါကိုတင်အကြောင်းပြပြီးတော့တရားဟောဆရာတွေဟောမှာပဲငါဟောတာဟောမှာမဟောတတ်တာဒီအချက်ထိတော့တင်ပြောတာမှန်တယ်လို့ရှိပေမဲ့တကယ်တမ်းကျတော့ဒီလိုမဟုတ်ရဘူးကျွန်တော်တို့မြို့ပြမှာနေထိုင်တဲ့လူကျွန်တော်ပုံဝင်ချင်းကရှိတဲ့လူတွေမိတ္တဟာရောက်ဖွဲ့ပြီးတော့လူတိလာပြီဆိုရင်ကျွန်တော်တို့
ဟောတတ်တဲ့လူတွေကိုခေါ်ပြီးတော့သူတို့ကိုဟောခိုင်းရမှာဖြစ်တယ်ဒီစနစ်ကိုကျွန်တော်တို့တိဖို့အရန်ရေးကြည့်တာဖြစ်တယ်မြို့ပြမှာနေပြီးတော့ဒီကနေ့ကျွန်တော်ဟောနေတဲ့နှုတ်ကပတ်တော်ကိုကြားနာရပြီဆိုရင်ကျွန်တော်ဒီကနေ့သင်ခန်းစာတင့်ကိုဘယ်လိုစကားပြောတယ်လဲကျွန်တော်မသိကြီးကြစားမသိဘူးဒါပေမဲ့ကျွန်တော်သိစေချင်တာကတော့သင်ဟာတရားမဟောတတ်ဘူးဆိုရင်သင်ဟာမြို့ပြမှာနေတယ်ဆိုရင်သင်ပတ်ဝန်းကျင်မှာရှိတဲ့လူတွေကိုသင်စုယုံနိုင်အောင်လုပ်တာလုပ်ပါသူတို့နဲ့မိတ္တဟာယဖွဲ့ပါသူတို့ရဲ့ခက်ခဲတွေကိုသင်ကူညီပါအဲ့ဒီအားအားဖြင့်သင်ရဲ့ဆရာနောက်ကပါတော့ဝင်ငါနိုင်တဲ့လူရှင်ခေါ်လာခဲ့ပြီးတော့သူတို့ကိုတရားဟောခြင်းမိတ္တာရဖွဲ့ခြင်းအားဖြင့်ထိရောက်စွာမြို့ပြသဒနာလုပ်နိုင်တယ်ဆိုတာကျွန်တော်နေပြောပြခြင်းပါယုံကြည်သူတိုင်းအဒီလိုပါဝင်မယ်ဆိုရင်ကျွန်တော်မြို့ပြသဒနာကအဆင်ပြေသွားမှာဖြစ်တယ်အခုချိန်မှာကျွန်တော်နှစ်ခွန်းနှစ်ယောက်ကိုကျွန်တော်သဒနာသွားပြီးတော့ဟောတတ်နိုင်တဲ့လောက်ကျွန်တော်လုပ်တာလုပ်နေတာဖြစ်တယ်နှစ်ခွန်းနှစ်ယောက်မှာရှိတဲ့ယုံကြည်သူဇနီးမောင်နှံနှစ်ဦးဟာသူတို့ဖျားပေါ်မှာဆက်ကတ်တဲ့အသက်တာအရန်ရှိတာဖြစ်တယ်သူတို့နှစ်ဦးကြောင့်ကျွန်တော်တို့အဲ့ဒီမှာဖျားရှိခိုးတဲ့နေရနှစ်နေရသုံးနေရရှိပြီဖြစ်တယ်နော်နှစ်ဦးထဲကကြိုကြိုဆာဆာနဲ့လှုပ်သွားတာဖြစ်တယ်သူတို့အနေနဲ့သူတို့ကိုယ်တိုင်ကမဟောပါဘူးဒါပေမဲ့သူတို့ကနော်လူတွေပေါ်မှာစီယုံမှုလှုပ်လိုက်တယ်စီယုံမှုလှုပ်နိုင်တဲ့အတွက်ကြောင့်အဲ့ဒီစီယုံမှုကြောင့်ကျွန်တော်တို့သွားဟောမဲ့လူတွေအစင်တဲ့အရန်တဲ့ကျွန်တော်လူစုစရာမလိုဘဲနဲ့သူကစုပေးထားတာဖြစ်တယ်အဲ့ဒီလိုပဲကျွန်တော်ဒေတာအသီးသီးမှာရှိတဲ့ယုံကြည်သူတွေနဲ့ဒါကငါဘာမှမလုပ်တတ်ဘူးဆိုပြီးတော့ထားလို့မရအောင်ကျွန်တော်တို့လူစုချင်းဒါမှမဟုတ်သူတို့ရဲ့ယုံကြည်မှုသူတို့ရဲ့ကိုးစားမှုရအောင်ကျွန်တော်တို့ကလှုပ်ဆောင်ရမှာဖြစ်တယ်အဲ့ဒီနေရာဖြင့်ကျွန်တော်တို့ဖောက်လို့ရတယ်ဆိုတော့ကျွန်တော်သိရတယ်လူကခန်းသက်စဲငယ်တစ်မှာခုနကျွန်တော်ပြောထားပြီးသားခရစ်တော်ကတကြိတ်ခုနှစ်ကြိတ်သောလူတွေကိုစေလွတ်တဲ့အချိန်မှာနှစ်ယောက်တည်းတည်းနှစ်ယောက်တည်းတည်းစေလွတ်တယ်။ခရစ်တော်သွားအံ့သောနေရာကိုလမ်းဖွင့်ပေးဖို့အတွက်ကြိုတင်ပြီးတော့စေလွတ်လိုက်တာဖြစ်တယ်။အဲ့ဒီမှာအဲ့ဒီလူတွေကဝမ်းမြောက်စွာနဲ့ပြန်လာကြတယ် joy နဲ့ပြန်လာတယ်။ဝမ်းမြောက်စွာနဲ့ပြန်လာတယ်။သူတို့အရန်သူတို့လှုပ်တဲ့အလုပ်မှာသူတို့အရန်ဂုံယူခဲ့တယ်ဆိုတာကျွန်တော်သိရတယ်။အဲ့ဒါကြောင့်မြုပ်ပြတွေမှာကျွန်တော်လှုပ်မယ်ဆိုဘုရားသခင်ကျွန်တော်စေလွတ်ပြီးပြီပဲ။ဘုရားသခင်ကျွန်တော်တို့ကိုလိုအပ်တဲ့အမအစပေးမှာပဲဆိုတာအမြဲတမ်းယုံကြည်ဖို့လိုအပ်ပါတယ်။အဲ့ဒါကြောင့်နောက်ဆုံးတစ်ခုအနေနဲ့เนาะကျွန်တော်ပြောချင်တာကတော့ဒီနေ့ကျွန်တော်မြို့ပြမှာသာသနာလုပ်မယ့်အကြောင်းအကြီးကြီးကျယ်ကျယ်ပြောပါတယ်တချို့ကျွန်တော်ငယ်တုန်းကခဏခဏကြားဘူးတာတော့မြို့ပြတွေကိုစွန့်ပြီးတော့တဲ့เนาะကျေးလက်တော်ရော်တွေမှာပြောင်းနေဖို့ကိုတီးနံကိုတီးကိုအနံကိုကိုယ့်နဲ့ကိုယ်စိုက်ပြီးတော့เนาะဈေးမသွားဘဲနဲ့စိုက်ပြိုးတတ်အောင်ဆိုတဲ့ဟာမျိုးပြီးတော့ယွာမှာပြောင်းနေမိမယ်ရမယ်အဖြစ်မျိုးကိုကျွန်တော်ခဏခဏကြားပူတာဖြစ်တယ်ကျွန်တော်သူတို့ကိုအဖြစ်တင်နေတာမဟုတ်ပါဘူးဒါပေမဲ့ဒီနေ့ကျွန်တော်တို့တင်ကြားနေတဲ့နှုတ်ကပတ်တော်ကတခြားဖြစ်ပါတယ်မြို့ပြထဲမှာရှိတဲ့လူတွေကိုသာသနာပြုဖို့ကျွန်တော်တို့တင်ပေးနေတာဖြစ်တယ်အဲဒါကြောင့် Ellen G. White ရဲ့အကြံပြုချက်ဆောင်းပါး109ခုရှိပါတယ်အဲဒီ109ခုထဲမှာ24ခုကမြို့မှာကျောင်းတွေမထားဘဲနဲ့တောယွာဖက်မှာပြောင်းပြီးတော့ကျောင်းတွေထားဖို့အတွက်အားပေးထားတဲ့အချက်ဖြစ်ပါတယ်အဲ့ဒါကတော့လူပြောင်းတာကိုပြောတာမဟုတ်ဘဲကျောင်းကိုထားတင်တဲ့အကြောင်းကိုပြောတာဖြစ်တဲ့အကြောင်းယနေ့ကျွန်တော်တို့မျောလင့်ချင်းအတင်းသူအတင်းသားကျွန်တော်တို့ကျောင်းတွေဟာများသောအားဖြင့်နည်းနည်းကျေးလက်ကြတဲ့နေရာတွေမှာကျွန်တော်တို့တွေ့ရတဲ့အကြောင်းဝင်ကဒီအချက်ကြောင့်ဖြစ်ပါတယ်နောက်ထပ်၈ခုကတော့ဂျာနေဖြစ်ပါတယ်တဖက်ကိုလည်းမပြောတဖက်ကိုလည်းမပြောတဲ့ဂျာနေဖြစ်ပါတယ်ဒါပေမဲ့95ခုသောအခြားဆောင်းပါးတွေကတော့မြုပ်ပြမှာသာသနာပြုဖို့အတွက်ပြောနေတာဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့ပြောပြချင်တယ်အဲ့ဒီတော့ကျွန်တော် quotation နဲ့တခုဖတ်ပြချင်ပါတယ် Adventist Review and Sabbath Heroes ဆိုတဲ့ September 29,1890ခုနှစ်မှာရေးထားတဲ့မမဝါရဲ့ဆောင်းပါးလေးတခုဖြစ်ပါတယ် quotation လေးထဲမှာဘယ်လိုရေးထားလဲဆိုတော့လက်ရှိတမန်တရား present truth ကိုတဲ့တည်ရှိနိုင်သောမိသားစုများသည်အဘဲကြောင့်မြုပ်ပြကြီးများတွင်အခြေချမနေထိုင်ကြသည်။ဘုရားသခင်သည်သူတို့အားပေးအပ်တော်မူသောအလင်းကိုသူတစ်ပါးထံလင်းနိုင်ရန်လို့ငါမြုပ်ကြီးများထဲသို့ပြောင်းရွှေ့မိတာမန်အသင်းသားများရှိကြမည်ဖြစ်သည်ဆိုပြီးတော့ရေးထားပါတယ်ကျွန်တော်တို့ကိုဘုရားသခင်ပေးထားအလင်းတွေကိုမြုပ်ပြတွေမှာပြန်ပြီးတော့ဝေငှဖို့အတွက်ပေါ်ပြနေခြင်းဖြစ်ပါတယ်ဒီကနေ့ကျွန်တော်ကြားနာရတဲ့နှုတ်ကပတ်တော်ထဲမှာကျွန်တော်မြို့ပြမှာနေထိုင်တဲ့လူတွေကျွန်တော်အားပေးခြင်းပါတယ်ကျွန်တော်တို့မြို့ပြဖြစ်တဲ့အားကျွန်တော်ဘယ်သူမှလည်းမသိနိုင်ဘူးအလူတွေအကုန်လုံးအလုတ်ရှုပ်နေတာပဲဆိုတဲ့အချက်ကိုကြီးပဲကျွန်တော်ဂယုဆိုင်ဖို့ထက်ကျွန်တော်တို့မှာရှိတဲ့ဖယားသခင်ပေးထားတဲ့ဆုကျေးဇူးနီလာမျိုးမျိုးရှိတဲ့ဆုကျေးဇူးတွေအသုံးပြုပြီးတော့ဘေးပတ်ဝန်းကျင်မှာရှိတဲ့လူတွေကိုစုယုံခြင်းသူတို့ကိုနှုတ်ကပတ်တော်သင်ပေးနိုင်အောင်เนาะကျွန်တော်လမ်းဖွင့်ခြင်းကျွန်တော်ဒီအမှုတွေပြုခြင်းအားဖြင့်တော်၎င်း
เนาะมิมิကိုယ်တိုင်ကနှုတ်ကပတ်တော်မဟောနိုင်တဲ့တိုင်အောင်လူစုပြီးတော့ထောနိုင်တဲ့ဆရာတွေကိုခေါ်ချင်းအားဖြင့်တော်၎င်းကျွန်တော်မြုပ်ပြတွေမှာကျွန်တော်တို့ကျွမ်းကျင်ရကျွမ်းကျင်ဥမှာချက်ပြုတ်တတ်သလားဒါမှမဟုတ်ရင်လူတွေရဲ့အကူအညီတစ်ခုခုပေးနိုင်သလားစသဖြင့်ကျွန်တော်တို့မှာကျွမ်းကျင်တဲ့ဘုရားသခင်ပေးထားတဲ့လက်ဆောင်စုကျေးဇူးအားဖြင့်ကျွန်တော်သူတပားကိုကူညီခြင်းအတင်းတော်အနေဖြင့်အတော်လောက်ပို့ပို့တူးခြင်းနေဖြစ်တော်၎င်းကူညီပေးခြင်းအပြုမြုပ်ပြသာသနာကိုကျွန်တော်တို့လုပ်လို့ရတယ်အဲ့ဒီအတွက်ကြောင့်ဘုရားသခင်ကမြုပ်ပြမှာတင်းရဲ့အသက်တာကိုမြုပ်ပြမှာရှိတဲ့ပျောက်ဆုံးဝိညာဉ်တွေရှာဖွေဖို့အတွက်အသုံးပြုခြင်းတဲ့အသက်တာကိုအသုံးပြုခြင်းတာဖြစ်တယ်အဲဒါကြောင့်ဒီကနေ့နှုတ်ကပတ်တော်အပြင်တင့်ကိုစကားပြောနေတာဖြစ်တဲ့အတွက်ကြောင့်တင့်အနေနဲ့ဒီစကားတန်ကိုကြားပြီဆိုရင်ဘုရားသခင်ရဲ့ဖိတ်ခေါ်ခြင်းကိုလက်ခံပါလို့ကျွန်တော်အနေနဲ့အားပေးတိုက်တွန်းရင်းနဲ့ညီကုံချုပ်ပါတယ်အရောက်စီတိုင်းဘုရားရှင်တာကြီးကောင်းချီးပေးပါစေအာမင်ကျွန်တော်ဆက်လက်ပြီးတော့ယေဝေသာသနာတည်င်းကိုညီငယ်ဇွဲရရင်ဆီနေကြမှာဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါအခုတပတ်ရဝိသဒနာတည်ရင်ခေါင်းစဉ်ကတော့အထီကေဝင်ရည်သွင်းများလို့အမည်ရပါတယ်ယခုအပတ်စက်တင်ဘာလ18ရက်နေ့ဒီအထီကေဝင်ရဲ့ရည်သွင်းများခေါင်းစဉ်ကိုရေးသားသူကတော့အယ်ဖောင်စီနဲ့စီဘာဂျနီလို့အမည်ရပါတယ်ရေးသားသူအယ်ဖောင်စီရဲ့အကြောင်းကိုအရင်ဆုံးတင်ပြခြင်းပါတယ်သူကတော့အသက်9နှစ်အရွယ်မှာသူမိဘနဲ့ညီကို၃ယောက်နဲ့အတူတကွာနေထိုင်ခဲ့တယ်။အသက်ရှင်ဖို့သူတို့ကအထီးကျုံးချောင်းမှာဖြစ်တဲ့အတွက်အသက်ရှင်ဖို့အတွက်ကိုကြိုးစားနေထိုင်ပြီးတော့ချုံချိုချိုချောင်းမှာကြိုးစားပြီးပုံရှောင်နေထိုင်ခဲ့ရပါတယ်။သူ iPhone C ကဘယ်လိုပြောလဲဆိုတော့ကျွန်တော်မိဘများကတဲ့ဘယ်မှာပုံရှောင်နေရမလဲဆိုတော့ကျွန်တော်ကိုသင်ပေးတယ်။ကျွန်တော်တို့ကလည်းကာကွယ်ပေးတယ်။မိဘများဆုံးပြီးတဲ့နောက်ပိုင်းမှာကျွန်တော်နဲ့ညီငယ်၃ယောက်ဆက်လက်ပုံရှောင်နေထိုင်မှာပါပဲ။အသက်ရှင်နေရတာကတော့ဖျားသခင်ရဲ့ကျေးဇူးကြောင့်ပါပဲလို့ iPhone Sunny ကနေပြီးတော့ပြောကြားခဲ့ပါတယ်။အထီးကျုံးပြီးတဲ့နောက်ပိုင်းမှာiPhone Sunny ရောညီကို၄ယောက်ကမျှော်လင့်ခြင်းမိဝမဲ့ကြီးအောင်ရောက်သွားတယ်။အဲ့ဒီမှာအထီးကျုံးကြောင့်မိမမဲ့ဖြစ်သွားတဲ့ကလေး115ယောက်လည်းရှိတယ်။မိဘမဲ့ကြီးအားဆိုရင်ဖြင့်သူ့အတွက်ဆိုရင်မိသားစုတစုလိုပဲလို့သူခံစားရတယ်လို့လည်းသူဝင်ခသွားပါတယ်။သူလိုအပ်နေတဲ့အစာအသောက်ဖက်စာအုပ်အကြောင်းစိတ်အကုန်လုံးကိုစီတင်ပေးခဲ့တယ်။သူတို့လိုပဲဒုက္ခရောက်နေတဲ့ကလေးတွေအလွန်တွေ့ရတဲ့အတွက်လည်းသူလည်းပျော်ပါတယ်။အတူတကွနေထိုင်ခြင်းအပြင်လွန်ခဲ့သောအရာများကိုလည်းမေ့ဖြောင်းနိုင်ခဲ့ပါတယ်။အဲ့လောက်တောင်ပျော်ကိုကောင်းတဲ့မိဘမဲ့ကြီးအားကိုသူရောက်ရှိသွားတယ်။သူကိုအုတ်ထင်းတဲ့သူတွေအလုံးကလည်းသူတို့ကိုတကယ်တာသမီရင်းနေလို့ဆက်ဆံတဲ့အတွက်သူတို့ကလည်းမိဘမဲ့ကြီးအမရှိတဲ့ကလေးတွေအကုန်လုံးကလည်းသူတို့ကိုအုတ်ထင်းတဲ့သူတွေအကုန်လုံးအဖေအမေလို့ပဲခေါ်ပြခဲ့တယ်။အခြားသူများရှိတဲ့သူနဲ့ရွယ်တူတွေဖြစ်တဲ့သူတွေပဲဖြစ်ဖြစ်သူနဲ့ငယ်တဲ့သူတွေပဲဖြစ်ဖြစ်သူနဲ့ကြီးတဲ့လူတွေပဲဖြစ်ဖြစ်အကိုညီမမောင်လေးစသည်ဖြင့်သူခေါ်တော့ဆက်နေကြတာကိုလည်းဒီမိဘမဲ့ကြီးအမတွေ့ရှိရမှာဖြစ်ပါတယ်။ပြီးတော့ရေခွက်ထင်းခွေကြောင်းတော်ကစားပုံမှန်စသည့်အရာများကိုလည်းမိသားစုလိုပဲလောက်ကန်စားတောင်းနေထိုင်ကြတယ်။တောက်ကြနေညနေကျရင်ဥပုံနဲ့ရောက်တဲ့အခါကျရင်သူတို့အနာရတယ်။ဖျားရှိခိုးဖို့အတွက်ခွင့်ရရတယ်။ပြီးတော့တန်ဆောင်တဲ့ချင်းတွေကိုလည်းသူတို့တီဆိုကြတယ်။မိဘမဲ့ကြီးအမပဲသူကအလဲတန်းကိုအောင်မြင်ခဲ့တယ်။သို့တော့သူအသက်ဆက်ရှင်နေပြည့်တော့အခါမှာဒီအဲ့ဒီမှာနေလို့မဖြစ်တော့ဘူးတဲ့။ဒါပေမဲ့သူမှရှိတဲ့သူညီလေး၃ယောက်စီကိုသူပြန်လဲပြစ်ခဲ့တဲ့အတွက်သူအရင်ကပြောချင်ကြောင်းသူဒီမှာထည့်ရထားပါတယ်။ကျွန်တော်မိဘမဲ့ကြီးအမထွက်သွားပြည့်ရဲ့နောက်ပိုင်းမှာတဲ့သူပြောတယ်။သူမူကိုနီရှိစေယုံမှာဒါရိုက်တာအစ်စ်ကတဲ့သူအတွင်ရေးမှုအနေနဲ့စကားပြန်လုပ်ပေးဖို့သူ့ကိုဖိတ်ခေါ်တယ်။၄-၅နှစ်လောက်လုပ်ပြီးဆက်လက်ပညာသင်ကသင်ကြားခွင့်ရရှိခဲ့ပြီးတော့2015ခုနှစ်ဦးပိုင်းမှာတဲ့မူကိုရှိနီစေယုံ၌ပြန်လာပြီးတော့ယခုလက်ရှိတာဝန်ဖြစ်တဲ့လူမှုဆက်ဆံရေးနဲ့ကျန်းမာရေးဝန်ဆောင်မှုဆိုင်ရာဒါရိုက်တာအနေနဲ့တာဝန်ကိုခံယူခဲ့ပါတယ်။သူက2012ခုနှစ်မှာသူအိမ်အောင်ကြရတယ်။တားနှစ်ယောက်ထွန်းကားခဲ့တယ်။ဇနီးတွေကတော့သူနာပြုတ်ကြီးကျက်ရေးမှုတာဝန်ယူတယ်တဲ့။iPhone C ဟာတဲ့စေယုံမှာအလွတ်လွတ်ရတာအင်မတန်မှပျော်တယ်အထူးသဖြင့်လှုပ်ပေါ်ကံမများနဲ့မိသားစုကဲ့သို့လှုပ်ဆောင်နေတာချင်းအတွက်ဖြစ်တယ်ဝန်ထမ်းအများစုကလည်းမျှော်လင့်ခြင်းအသင်းသူသားများဖြစ်ကြတယ်ယုံကြည်ခြင်းကိုအတူတူကိုတူကိုမျှနားလည်သဘောပေါက်တဲ့သူတွေလည်းဖြစ်ကြပါတယ်တဲ့အဲ့လိုပဲနောက်တစ်ယောက်အနေနဲ့ iPhone C ကဲ့သို့ပဲနောက်တစ်ယောက်ကတော့ပြင်စီဘာဂျနီလို့အမည်ရတယ်သူကလည်းဒီလိုပဲသူအထီးကရုံးမှာပဲသူတို့လည်းအခက်အခဲတွေရှိခဲ့တဲ့သူမျိုးပဲဖြစ်ပါတယ်သူနဲ့သူညီနှစ်ယောက်ကတော့အခက်ခဲကြားထဲမှာပဲဆက်လက်ပြီးတော့အသက်ရှင်နေထိုင်ခဲ့တယ်။သူမိဘများမျှော်လင့်ခြင်းအသင်းသားများဖြစ်တယ်။အဖေကတော့တဲ့မူဒန်နီတက္ကသိုလ်မှာအလုပ်လုပ်တယ်။အဒီကေယုံဖြစ်တဲ့အခါမှာကျွန်တော်သူ့အဖေနဲ့သူ့အမေနဲ့အဖွားတို့ဟာတက္ကသိုလ်ကျောင်းဆောင်ထဲမှာအခြားသူများနဲ့အတူရှိနေခဲ့တယ်။သူ့မိသားမိဘများကသူတို့ကိုဆူတောင်းပေးဖို့ဆူတောင်းတက်ဖို့ဘုရားသခင်ဒီမှာအမြဲတမ်းဆူတောင်းတက်ဖို့သင်ကြားပေးတယ်။
သူခန္ဓာရဲ့ရှိသူများဖြစ်ဖို့နဲ့သူတစ်ပါးကိုကူညီတတ်ဖို့ကဘာကြီးကလိုအပ်နေသူများဖြစ်ဖို့အတွက်ဆူတောင်းပါလို့သူ့အဖေနဲ့သူ့မိနဲ့ကလည်းအများအားသူ့ကိုတွင်ကြားပေးခဲ့တယ်။2014ခုနှစ်မှာအာဖရိကအလဲပိုင်းတက္ကသိုလ်မှာမိဘများအထီးကုန်းမှာဆုံးပါသွားပြီတဲ့မွန်ဒန်နီတက္ကသိုလ်မှာအဝန်တန်းဖြစ်ခဲ့တဲ့သူများရဲ့အသက်ရှင်ခြင်းတာသမီများအတွက်ပညာပေးတဲ့အခမဲ့ပညာသင်ဆေးကိုသူရရှိခဲ့ပြီးတော့သူစီးပွားရေးအုပ်ချုပ်မှုပညာရပ်ကိုသူအာဖရိကအလဲပိုင်းတက္ကသိုလ်မှာသူတွားရောက်ပြီးတော့ပညာသင်ကြားခဲ့တယ်။တက္ကသိုလ်စီးပွားရေးကိုဘာကြောင့်သူရွေးချယ်လဲဆိုတော့ဒီလုပ်ငန်းအများစုဟာအာဖရိကအများအဖြစ်ချမ်းသာလာတဲ့အရင်ဖရိကကိုမေးသွားကြတာများတယ်။အဲဒါပေမဲ့သူကသူယူရတဲ့အကြောင်းရင်းကတော့သူများကိုကူညီခြင်းလို့ဖြစ်တယ်လို့ဒီမှာထည့်ရထားပါတယ်။ဘာသာရေးလိုင်းကိုယူရတဲ့ဆိုင်ရင်းနဲ့ဒီစီဝါရေးလိုင်းကိုယူတာကသူ့အတွက်အမှုတော်မှာပို့ပြီးတော့ပုံဝင်လို့ဆောင်နိုင်မယ်လို့လည်းသူယုံကြည်တယ်။ဘာသာရေးလိုင်းမှာဆိုရင်တရားဟောဆရာတွေအများကြီးရှိနေပြီဖြစ်တယ်တဲ့။ဒါကြောင့်စီဝါရေးလိုင်းကိုယူပြီးတော့တမချန်းတက်ကိုသူကောင်းမွန်စွာနားလည်အောင်သဘောပေါက်အောင်ဒီစီဝါရေးပညာရှင်တွေကြားမှာသူသင်ကြားပေးမယ်လို့သူရဲ့ခံယူချက်ဖြစ်ပါတယ်။ရရှိတဲ့ငွေနဲ့ချမ်းသာလာသူများလည်းခရစ်တော်နောက်ကိုလိုက်နိုင်ပါတယ်ဆိုတာကိုသူပြောပြခြင်းတယ်။ဘာဖြစ်လို့လဲဆိုတော့အခုခေတ်မှာချမ်းသာလာပြီဆိုရင်ဖျားမေ့သွားတတ်တာများလို့သူဒီအရာကိုမဟုတ်မမှန်ကြောင်းပြီးတော့ဖျားရဲ့အမှုတော်မှာဒီဘာသာရေးဘက်ကတခြားအမြင်နဲ့သူဝင်ပြီးတော့သူဖျားရဲ့အမှုတော်မှာပာဝန်ထမ်းဆောင်ခြင်းအကြောင်းတကြောင်သူဒီစီဝါရေးပညာရပ်ကိုသူရွေးချယ်ခဲ့တာလည်းဖြစ်ပါတယ်။စင်းကအများစုကငွေခိုးတတ်တယ်တဲ့ဒီအချိန်မှာဆိုရင်ငွေခိုးတဲ့စင်းကမဖြစ်ဖို့နဲ့အတွင်းအတကင်းတဲ့သူဖြစ်ဖို့အတွက်ငွေကြေးအားဖြင့်သူတစ်ပါးကိုဘယ်လိုကူညီနိုင်လဲဆိုတာဖြစ်ဖို့အတွက်ကိုသူကအတွင်းကြကြသူပြောပြခြင်းလို့သူဒီစီဝါရေးတက်ကတူသူစီဝါရေးပညာရပ်ကိုယူရှင်ယူရခြင်းဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့တဲ့စီဝါရေးလို့ပြောရရင်တဲ့သူတစ်ပါးအတွက်မပါပဲကိုယ့်အတွက်ပဲလုပ်တတ်ကြတယ်တဲ့။အဲပုံမကောင်းမွန်တဲ့နီးကိုသူတို့ကိုတွန်းတင်ပြခြင်းနဲ့ခရစ်တော်ရဲ့နီးလန်းတွေကိုသူချပြခြင်းနဲ့စီဝါဂျနီယာအနှစ်သက်ဆုံးကြံချက်တစ်ခုရှိတယ်။သူအနှစ်သက်ဆုံးကြံချက်ကဟေရှာယ41အငယ်30မှာမစိုးရိမ်နှင့်ငါသည်တင့်ပတ်၌ရှိမကြောက်နှင့်တင့်ဤဖျားသခင်ငါသည်တင့်ကိုခိုင်ခန့်စေမည်တင့်ကိုစောင့်ရှောက်မည်ငါသစ္စာလက်ကြလက်ဖြင့်ထောက်ပံ့ပေးမည်ဆိုတဲ့အကျမ်းပိုက်ပါပဲ။ဒီကျမ်းပိုက်ဟာသူ့အတွက်အထူးကျမ်းပိုက်ပါပဲ။ဘာကြောင့်လဲဆိုရင်1994ခုနှစ်တုန်းကလူ300,000မကအသက်ပြတ်ခံရတယ်တဲ့။အဲ့ဒီထဲမှာသူကအသက်ရှင်နေသေးပါပဲ။တမန်ကျမ်းစာကခရစ်တော်ဟာတဲ့။သူ့အတွက်အသေးခံခဲ့ပြီးရှင်သန်ထမြောက်ခဲ့တယ်လို့တွင်တင်ထားတာကိုသူယုံကြည်ကြတယ်။သူ့မိသားစုများအားလုံးဆုံးကုန်တယ်။သို့တော်လည်းထာဝရမဟုတ်ပါဘူး။သူတို့ပြန်လဲထမြောက်မယ်။ရှင်သန်ထမြောက်လာမယ်ဆိုတဲ့ဟာကိုသူယုံကြည်ထားတာဖြစ်ပါတယ်။ကျမ်းစာဖတ်ခြင်းအပြင်သူပျော်ရွှင်မှုတွေကိုရယူခဲ့တယ်။သူအစတော့ဝမ်းနဲ့ကြေကွဲခဲ့ပင်နဲ့အခုမငိုတော့ဘူး။တမချန်းစာထဲမှာပါရှိတဲ့ကြွယ်ဝခြင်းများကြောင့်အဲ့ဒါသူ့ရဲ့စိတ်နှလုံးကိုငြိမ်းချမ်းစေတာလို့လည်းသူဖော်ပြထားတယ်။သူခွန်အားတွေအများကြီးရနေပြီးခရစ်တော်ကြွလာပြီးကောင်းကင်သို့ဆောင်းသွားဆောင်းမသွားမယ့်အချိန်ကိုသူစောင့်မျှော်နေရပြီ။သူစောင့်မျှော်နေပြီးသူမှသာမကောင်းမှုများကိုဒီကဘာမှဆွန့်ပစ်နိုင်မှာဒီကဘာမှဆွန့်ပစ်နိုင်မှာဖြစ်ပါတယ်လို့သူဖော်ပြထားပါတယ်။သူကြောင်းပြီးသွားရင်စီဝါရေးလောကထဲမှာခရစ်တော်အကြောင်းသိဖို့၊ကူညီဖို့အတွက်သွားဖို့အတွက်ဆုံးဖြတ်ထားပါတယ်။တပားသူများကိုကူညီခြင်းကအင်မတန်အရေးကြီးပါတယ်။ဒါကြောင့်မေတ္တာရဲ့အရေးပါမှုဆိုပြီးတော့မေတ္တာရဲ့အရေးပါမှုဟာအဓိကရောက်တဲ့ဆိုပြီးတော့စီဘဂျနီယာပြောပြထားပါတယ်။ဒီတပတ်ယေဝေသဒနာသတင်းကတော့ဒီလောက်ပါပဲ။ဒီယေဝေသဒနာသတင်းကိုဖတ်ရှုလေ့လာခြင်းအပြင်နိုင်ငံအနှံပြကျွန်တော်တို့ကဘာအနှံပြမှာခက်ခဲရောက်နေတဲ့သူတွေအများကြီးရှိပါတယ်။ဒီခက်ခဲရောက်နေတဲ့သူတွေကလည်းဖျားသခင်ရဲ့ယုံဖျားသခင်ရဲ့ပေးထားတဲ့ခရီးတော်နဲ့ကိုယုံကြည်ပြီးတော့ဖျားသခင်ကိုချစ်မြတ်လို့တဲ့တားကောင်းရတဲ့များဖြစ်ဖို့အတွက်ပြီးတော့ဖျားသခင်ရဲ့အဲဖျားသခင်သူနဲ့ဆုံးမသွားတဲ့အရာများကိုလိုက်လာရှောက်ဖို့အတွက်သူတို့လည်းစူးစမ်းရုန်းကန်နေပါတယ်။ဒါမှမကောက်ဖျားသခင်ဧဝံဂေလိတရားကိုကဘာအနှံ့မှာဘလို့ပြန့်အောင်ဆောင်ရွက်မလဲဆိုတာအတွက်လည်းသူတို့လေ့လာပြီးတော့သူတို့မှာတက်တလောက်ပညာလေးနဲ့သူတို့စူးစမ်းနေကြပါတယ်။သို့တော့အချိန်နေရသူတို့ဒီအခက်အခဲမျိုးစုံရှိကောင်းရှိနိုင်လိမ့်မယ်။ဖျားသခင်ကသူတို့အတွက်အမြဲရှိတယ်လို့ဖျားသခင်ကိုယုံကြည်ပြီးရှောက်လန်းနေတဲ့တော့လေသူတို့ဒီပုထုဇဉ်လူသားကောင်းများလူသားများပြီးပြီသူတို့လည်းအခက်အခဲများစွာဝမ်းနဲ့ပူဆွေးမှုများစွာရှိပါတယ်။ဒါကြောင့်သူတို့အတွက်ဒီတစ်ပတ်ရဝေးသဒနာပြုတဲ့အခါကျရင်ကျွန်တော်တို့တတ်နိုင်သလောက်ဆက်လက်ပြီးတော့ဖြည့်တင်းပြီးတော့သူတို့ပညာရေးကိုဆက်လက်ပြီးတက်နိုင်ဖို့အတွက်ကျွန်တော်တို့အလူငွေမျိုးကိုတက်ရောက်ရှိရနေရာနေပြီးတော့ကျွန်တော်တို့တက်နိုင်သလားထည့်ဖို့အတွက်ကျွန်တော်တိုက်တွန်းလို့ဆိုရပါတယ်။ဘုရားသခင်ကကျွန်တော်တို့နဲ့အမြဲရှိနေပါတယ်။သူတို့နဲ့လည်းအမြဲတမ်းရှိနေတယ်ဆိုတော့ကျွန်တော်တို့ပြချင်တဲ့အတွက်
ဘုရားသခင်ထံမှာရရှိတဲ့ချစ်ခြင်းမေတ္တာကိုကျွန်တော်တို့သူအားသူတို့အားမျှဝေပေးဖို့အတွက်ဒီအခုလူငယ်များကိုထည့်သွင်းပါဝင်ပေးဖို့အတွက်ကျွန်တော်တိုက်တွန်းရင်းနဲ့အနီးကုန်ချော်ရပါတယ်